အဲ့ဒါကြီးတဲ့ဒီမှာကြီးတွေဒီကကြီးတွေကိုတွေ့တိုင်းဟောနေကြတရားလေးတစ်ခုရှိပါတယ်ဟမ်တရားလေးတစ်ခုကနကုလပိဒါနဲ့နကုလမာတာဆိုတာဒီကကြီးဒီကမကြီးနှစ်ယောက်ရှိတယ်တရားကိုအလုံးရှိတယ်တရားနဲ့လည်းပဲအရင်ဘဝဘဝတော်တော်များများကသာသမီမိဘတော်ဘူးတော့ဒါတွေကလူတိုင်းဆိုရင်နကုလပိဒါနဲ့နကုလမာတာနှစ်ဦး လုံးကိုတပြိုင်တည်းအဖေအမေတော်ခဲ့ရတဲ့ဘဝကလည်း900နီးပါးလောက်ရှိတယ်။နကုလပိတာကတခြားသူတူတူနဲ့အင်အောင်ကြလို့သူ့ကိုပဲအဖေတော်ခဲ့ရတဲ့ဘဝလည်း900နီးပါးလောက်ရှိတယ်။နကုလမိတ်မာတာကတခြားခင်ပွန်းနဲ့အင်အောင်ကြလို့သူ့ကိုအမေတော်ခဲ့ရတဲ့ဘဝတွေကလည်း900လောက်ရှိတယ်။ခမန်းကြီးပြောတာပေါ့။အဲ့တော့ဘဝပေါင်းတော်တော်များများအမေအဖေတော်ခဲ့ရတာဆိုတော့ ဒီနကုလပိတာနဲ့နကုလမာတာမြတ်စွာဘုရားကိုသူ့သူ့ချင်းပဲသားလိုပဲလို့ချစ်တယ်ဘုရားဘွားကချစ်ခဲ့တဲ့အရှင်ဟုံကမကုန်နိုင်ဘူးနော်ဒါတကယ်ပဲဖြစ်တတ်တာပဲအဲ့တော့ဘုရားကလည်းပဲမြင်လိုက်လို့ရှိရင်သူကသားလိုပဲခေါ်တယ်တခြားယဟန်တွေကအဲ့ဒါကိုကြားတော့တဲ့နေသူ့ကြားဘူးလားကတော့မြတ်စွာဘုရားရဲ့ခမဲတော်မေတော်တွေက သူတော်နာမင်းကြီးနဲ့မေတော်မာယာလို့ကြားဘူးလားပဲအခုဒီတရားကြီးတကယ်မကြီးတယ်ဘုရားကိုပြေတော့သာသာလို့ခေါ်တယ်ဘယ်လိုကြောင့်လို့လဲဒီပေးစရာဖြစ်တော့မြတ်စွာဘုရားကိုယ်တိုင်ကအဲ့ဒါရှင်းပြတယ်ဘဝပေါင်းများစွာသာမိသားဖတ်တော်ခဲ့ရတယ်မလို့အခုတွေ့ရတဲ့ဘဝမှာလည်းပဲတကယ်မိဘအရင်မဟုတ်တော့လည်းပဲမိဘအရင်သာသမီအရင်လို့ပဲရှင်းနေတာအဲ့တော့ဒီနေ့တော့နကုလပိတာဆိုတဲ့တရားကြီးကမြတ်စွာဘုရား
ပြီးတော့နေတိုင်းနဲ့ဆိုဖျားကိုပူးခြင်းပါလေတဲ့နိုင်ငံတော်တွေကလည်းပဲနေတိုင်းနဲ့ပူးခြင်းပါလေတဲ့ဒါပေမဲ့အတက်ကကြီးပြီဗျာတဲ့အတက်ကကြီးတော့ခန္ဓာကိုယ်ကအခုတမျိုးတော့ကြာတမျိုးခဏခဏအပြောင်းလဲနေဖြစ်တယ်အခုနေမကောင်းနေကောင်းပြီမဲ့တော့ကြာနေမကောင်းပြန်ဘူးအဲ့တော့နေစဉ်လာခြင်းဒီမဲ့လာလို့မရပါဘူးတဲ့အဲ့တော့မြတ်စွာဘုရားလည်းသူ့ကိုပြန်မိတ်ရှိ တမဟုတ်လောက်များသူ့ကိုယ်ကိုကြားမှာလေလို့ပြောတယ်ဗျာအသိဉာဏ်နဲ့လို့ပြောတာပါဟုတ်ဒီခန္ဓာကိုယ်ဆိုတာအစဉ်အမြဲပဲသူ့မှာဒုက္ခဝေဒနာတွေကအနေနဲ့အများရှိနေတာပဲနော်ဟိုသွားလာလောက်ကင်လို့ဖြစ်နေသေးလို့ဒါသူ့ကိုယောဂါလို့လည်းနာမည်တက်မနေတော့ဘူးဈေးုံလည်းတက်နေစရာမလိုဘူးဆရာုံလည်းပြစရာမလိုဘူးတို့တော့မအီမသာဖြစ်တဲ့သဘောတွေကခန္ဓာကိုယ်မှာအမြဲတမ်းရှိနေနော်ယင်တဲ့ကဘူးဒလိုလ
เยอะแล้วดูดีแล้วแต่เราไม่ตีสิการเล่นติดตัวเตะจ่วยอะไรอยู่สุดก็ขนาดก็เล่นติดตัวลุชาอะไรอยู่เอ็กซิฟิตอยู่สุดก็ที่ไม่พิมพ์มีหรอกลุเสียกันเสียดีไม่ฮันหรอกลุชิงกันยินอะไรกูไปติดอายุสุดใช่ก็เสื่อมซะก็อินฟอร์มพิบก็ลุเนี่ยละสุดก็ขนาดก็มาพิบวันนี้เราไม่ยินดามุกติดยังไม่ใส่หนึ่งอย่างแต่ก็เมื่อกาจากเด็กกันไปไม่ยินดามเลยตัวว่าชินีบิดามาแล้วที่มันอีมันตาสูดได้ตัวผมแต่ตาได้ตัวผมกูเองอังกฤษลูกพี่ว่าเอง this is ลูกพี่ว่ามันเนาะ is สุดากะแต่ต้องแต่ด่าชีละนี่ด่าเราพี่ว่าเนาะ this is สุดเองแต่ต้องแต่ด่ามันชีบุมันนี่ด่าบุเนาะแต่เรากูไปดีนะกูเจ้าเล็กอะไฮฟันลิปเชื่ออะไรก็พี่ว่าอะไรเอง disease ที่ตัวเราเนาะแล้วมันอีมันตาได้ตัวผมสุดาดูได้มาเนี่ยร่างชีบาร์เองยอกามีดามันเดือดบ้างเนาะเออไอ้แต่กายีกันตุ้มอ่ะเตะจี้ลูกที่จะมาเยี่ยคุณตุ้มยืดตัวจะตุ้มยืดขึ้นยาบาร์เลยหรือเปล่าเนาะแต่ผมเนี่ยสอบยาผู้ปุ๊บตอนเน้นเนี่ยตัวผีไปเลยจ้ะไม่ดูไม่สู้ไม่อีมาตาผิดแต่ตัวว่าชีบาร์เลยเนาะจังจำเขาเล่าเนี่ยไม่มีกูจะมาบาร์เลยไม่อีมาตาผิดแต่ตัวมันชีบาร์บูลูกย่อเลยดูฮาร์เลยไอ้ที่เนี่ยเนี่ยลูกย่อละบาร์เลยยันชิ่งตัวลูกมันย่อเนี่ยชิ่งดูดีเลยขณะกูมาไม่อินได้ตัวบริการเนี่ยนั่นสิเลยเนี่ยนั่นลูกแบบยูบีนพยองเลยไปในลูกตาเนเน่ลีนี่ได้รับยูบีนพยองเลยมาไปลูกสิขณะลีใจงูแบบที่มันขันเองเราไม่อินได้ตัวบริการเพื่ออะไรเนาะไอ้ลูกเนี่ยไปดูการเนี่ยส่งพยาวเชี่ยวเลยเนี่ยส่งพยาเลยทีนี้ตัวแต่ละจีบีเลยแล้วเตี้ยกูเลยชี้ยี่ห้อยทีนี้ตัวมั่มีมันพอบูเลยแล้วมั่มีเรื่องตัวรู้เลยพอดมว่า
ဒီကဲကူတူတူလေးခေါ်လိုက်တယ်ဒါပေမဲ့အဲ့ဒီတရားရဲ့အနှစ်သာရအဓိပ္ပာယ်အလုံးအလုံးနဲ့နေတယ်နော်ဘယ်လိုခေါ်လိုက်လဲဆိုတော့ပါဠိလိုဆိုရင်အတုရကာယတမေတောစိတ်တံအနာတုဏဘဝိတ္တိဘယ်လိုခေါ်လိုက်တာဒီပါဠိလေးကိုဒီဘုန်းကြီးကလည်းအမတန်နှိမ့်ချိုက်အကြိုက်ဆုံးတရားဟောတဲ့အဆုံးအမတွေတည်းမှာတူတူခုပါဘူးဓမ္မလိုရိုးရိုးလေးအဓိပ္ပာယ်ပြောလို့ရှိရင်ခန္ဓာကိုယ်မှာပင်နာက
ကိုခန္ဓာကိုယ်ကကြည်ကြည်ငင်ငင်အမြဲတမ်းနားနေတာပါပဲ။ဟုတ်။အသက်ကြီးတဲ့သူကတော့ပိုနာတာမှန်ပါလေ။ဒါလည်းတိတိကြောက်ရယ်နော်။ငယ်ရွယ်လူနဲ့ကြီးတဲ့လူနဲ့နိုင်ရှင်ပြောမှာစုံနဲ့။ကြီးတဲ့သူကဘိုးပြီးတော့မအီမသာဖြစ်တာများပါလေ။ဟိုမင်းကျင်းတဘောကရှိလာ။ဒါအခုဒီမှာထိုင်နေတဲ့ဒီမှာယူလေ။ညုံပြီးပြောတာပါ။ဟုတ်။ဒုက္ခမရ။ခြေတော့မှာ။ဘယ်လိုနားလဲတော့မသိဘူး။နား
ကိုမှာပဲနာဆိုလဲပဲစိတ်မှာမနာအောင်နေလို့မြတ်စွာဘုရားဟောခဲ့တဲ့အစိုးမှာတူတူလေးနဲ့အင်မတန်နဲ့နေတယ်။ဒီနေ့မနေ့ပဲဒကာကြီးတယောက်ကဒီတရားထုတ်တယ်နဲ့ပတ်သက်ပြီးလာမေးလျှောက်ရင်းနဲ့ပြောပြလာ။ဒီတရားထုတ်လို့အင်မတန်တတိပမာတိကောင်းနေတဲ့ခါမှာတဲ့။ခန္ဓာကိုယ်မှာအင်မတန်မခံနိုင်လောက်နာကျင်တဲ့သဘောကိုရှိတော်လဲပဲအဲ့ဒီနာကျင်တဲ့သဘောကိုဒီတတိလေးနဲ့စူးစိုက်ကြည့်
ဒီနေ့လေးစိတ်ကလည်းလုံးဝမဖြစ်ဘူးဒီနေ့လေးစိတ်လေးကလွတ်နေတဲ့ဘာဖြစ်လို့လွတ်နေလဲဆိုတော့ဒီ involve မဖြစ်တာကြောင့်ပါနော်တတိလေးနဲ့သူ့ကိုကြည့်နေတယ်ဆိုတဲ့ကူကသူ့ထဲမှာရောပါမသွားဘူးငါနေတဲ့ဒုက္ခဝင်နိုင်တဲ့ဘောကအာယုံဖြစ်နေတိကျရှိနေတယ်အဲ့ဒီအာယုံကိုတိနေတဲ့စိတ်လေးကသူ့ဟာသူတိကျခက်ခွာပွားလေးနေထိုင်ကြည့်ရတယ်လို့ပဲသိနေတယ်ဒီနေ့လေး ဝင်ပူးပြောင်းသွားဘူးเนาะအဲ့ဒါကိုပဲ involve မဖြစ်ဘူးလို့ပြောကြတာเนาะသူထဲမှာရောပါမသွားဘူးတော့တတိလေးနဲ့နေတဲ့ခါမှာသူကအတွေးတော့မရှိဘူးတတိတကယ်ကောင်းနေတဲ့ခါသမာဓိကလည်းအင်တန်ကောင်းတယ်တော့တတိသမာဓိကောင်းနေတဲ့ခါမှာအတွေးကမရှိဘူးအတွေးမရှိဘဲနဲ့ဖြစ်ပေါ်နေတဲ့ sensation ဘယ်လိုဟာပဲဖြစ်ဖြစ်เนาะချမ်းသာတဲ့ဝေဒနာပဲဖြစ်ဖြစ်ဆင်းရဲတဲ့ဝေဒနာပဲဖြစ်ဖြစ်ဥပ
ဝေဒနာရဲ့တဘာဝခံစားရတာတမျိုးနေတယ်အတွေ့တော်လုံးဝမရှိတော့တဲ့အခါမှာတက်တက်ကြီးတင်းနေရတဲ့အခါမှာခံစားရတဲ့ဝေဒနာရဲ့တဘာဝကနောက်တစ်မျိုးပြောင်းသွားတယ်အရင်တုန်းကခေါ်လို့နာမည်တက်လို့တော့မရတော့ဘူးနော်ဒါတရားကိုတေချာတိတိမိမိအားထုတ်လာတဲ့လူတွေ
ီထက်မှလည်းရှိမှာပါနော်ပြောနိုင်လိမ့်မယ်ကိုယ့်အဖို့ပဲငါတို့ကနားတယ်နားတယ်လို့ထင်တာတခုကိုသူ့ကိုနာမည်လည်းတတ်မခေါ်တော့ဘူးနော်သူ့ကိုပြောက်ဖို့လည်းမကြိုးစားတော့ဘူးပြောက်ဖို့ကြိုးစားဆိုတာကတော့စေးတောက်တဲ့ရင်တော့တောက်ဖို့ပေါ့လေဒါပေမဲ့စေးတောက်ထားပါလိမ့်မယ်သူ့ကသူနာနေတာကြီးကိုစိတ်ထဲက resist လုပ်နေတာမျိုးမရှိတော့လို့ရှိရင်နော်စိတ်ထဲကသူ့ကိုဘလို့မှ resist မလုပ်ဘူးသူ့ကသူပြောက်ချင်လည်းပြောက်မပြောက်ချင်လည်းနေကိုယ့်အဖို့လုတ်တင်တာတော့လုတ်ပြီးအသာလေးတတိလေးနဲ့ကြည့်နေမယ်ဆိုတော့ဒီလိုကြည့်နေတဲ့အခါမှာတကယ်အသေးမရှိတော့ဘဲနဲ့ဝေဒနာရဲ့သဘောကိုနာမည်လည်းမတတ်ဘဲနဲ့ပရမကျကျပစ္စုပန်တဲ့တဲ့ကြည့်နေတဲ့အချိန်မှာဝေဒနာရဲ့ nature ဟာပြောင်းသွားတယ်။သူ့ကိုငါရလို့ခေါ်လို့မရဘူး။ဘယ်လိုဖြစ်သွားမှမသိဘူးပြောပြလို့မရဘူးနော်။အဲ့တော့ဘယ်လိုဝေဒနာသဘောပဲဖြစ်ဖြစ်ဒုက္ခပဲဖြစ်ဖြစ်ဒုက္ခပဲဖြစ်ဖြစ်ပူတာပဲဖြစ်ဖြစ်ထုံတာပဲဖြစ်ဖြစ်ကျင်တာပဲဖြစ်ဖြစ်ကြိုက်တာပဲဖြစ်ဖြစ်စိတ်ကလေးကအသာလေး relax လုပ်ထားပြီးတော့သူ့ဘုံမှာ resistant လုံးဝမရှိဘဲနဲ့သိနေလို့ရှိရင်သူ့ရဲ့ nature ပြောင်းတယ်မခံနိုင်တဲ့သဘောမဟုတ်တော့ဘူး emotion စိတ်ကို relax လုပ်ပြီးတော့တကယ်ကိုပဲ emotion နူးညံ့တဲ့စိတ်ကလေးနဲ့သူ့ကိုသိနေရလို့ရှိရင်တက်တာမှုလည်းရသွားတယ်နော်အဲ့တော့ဝေဒနာရဲ့သဘောဟာသူ့ကို resist လုပ်နေလေပို့ပြီးတော့နားနေလေနော်အဲ့ဒါတခုသတိထားဖို့ရအခုဒီမှာအသက်ကြီးတဲ့ဒကမာကြီးတွေပါနေလို့ပြောကြင်တာနော်တခုခုဝေဒနာခံစားလာတဲ့အခါမှာစိတ်ထက်က resist လုပ်လေလေပို့ပြီးတော့နားလေလေတော့လုတ်တင်တဲ့စေဝါကုသမှုလုတ်ပါလင်းတင်လင်းပါတောက်တင်လည်းတောက်ပါထိုးထိုးတင်လည်းထိုးပါနော်ဒီကြားထက်ကလည်းပဲစိတ်ကလေးနဲ့သူ့ကိုအသာလေးကြည့်ပြနေပါသူ့ကိုအနတ္တအဖြစ်မြင်နိုင်လို့ရှိရင်ဒုက္ခအများကြီးတက်တာသွားတယ်ရုပ်ဆွာဆုံးပြောရမယ်ဆိုရင်ခန္ဓာကိုယ်မှာဒုက္ခဝေဒနာတစ်ခုဖြစ်နေတာနားနေတာနော်ခန္ဓာကိုယ်ပဲနားတာပါပဲစိတ်ထဲကို तू ကရောက်လာအောင်နားအောင်လုပ်လို့မရပါဘူးတကယ်တော့နော်စိတ်ထဲမှာဘာဖြစ်လို့နားသလဲဆိုတော့သူ့ကိုလက်မခံထားခြင်းမူသူ့ကိုမကြိုက်ဘူးသူ့ကိုမုန်းတယ်သူ့ကိုမချစ်နိုင်ဘူးသူ့ကိုမကြည့်ခြင်းဘူးမရှိစေခြင်းဘူးញ мян ဖြစ်စီပြေးလိုက်ခြင်းနဲ့ញ мян ဖြောက်ပြေးလိုက်ခြင်းနဲ့နော်အဲ့လိုသူ့ကို resist လုပ်နေလေ attack လုပ်နေလေစိတ်ထဲမှာပို့ပြီးတော့ tension များလာလေစိတ်ကြီးကတင်းကြပြီးတော့ပင်ပန်းစင်းရဲပြောလာတော့နော်ခန္ဓာကိုယ်မှာနာတာနောက်ကိုလိုက်ပြီးတော့စိတ်ပါအကြီးကျယ်ပင်ပန်းသွားပြီတကယ်တော့ခန္ဓာကိုယ်မှာနာတာကခန္ဓာသေးတယ်စိတ်ကလည်းတကယ် resist မလုပ်ဘဲနဲ့စိတ်ကလေးကိုတကယ်ကို soft ဖြစ်နေအောင်ထားနိုင်လို့ရှိနော်တကယ်ကို relax ဖြစ်နေအောင်ထားနိုင်ပြီးတော့ဒီဝိညာဉ်သဘောလေးကိုအသာလေးကြည့်နေနဲ့သူ့ဟာသူပြောက်ခြင်းနဲ့ပြောက်မပြောက်ခြင်းနဲ့နေဒီလိုထားလို့ရလို့ရှိရင်စိတ်ကချမ်းသာတယ်တခါလေစမ်းကြည့်တယ်စမ်းကြည့်ရဆိုတာကအဲ့လိုစိတ်ကလေးကို relax လုပ်ထားပြီးတော့လုံးဝ resist မလုပ်ဘူးနော်နည်းနည်းညံ့လေးနဲ့သူ့ကိုကြည့်နေလို့ရှိရင်သူ့ကိုကြည့်နေရတာကစိတ်ကလေးတည်ငြိမ်ပြီးတော့တမျိုးတောင်စိတ်ချမ်းသာလို့ဖြစ်လာတာရှိတယ်နော်တကယ်တည်းကဒီမာရီကောင်းလာရင်အဲ့လိုပဲတွေ့ရတယ်ဒါကြောင့်ဘလိုဝေဒနာမျိုးဖြစ်လာဖြစ်လာအဲ့ဒီဝေဒနာကိုစိတ်အေးအေးလေးနဲ့ကြည့်ဖို့လိုပါတယ်နော်အခုလောလောဆယ်မှာကြုံတွေ့နေရတဲ့ဒီလိုဝေဒနာမျိုးကိုဒတိလေးနဲ့အေးအေးလေးကြည့်တဲ့အလေးချင်းရသွားတဲ့သူပါဒီထက်ပိုဆိုးတဲ့ဝေဒနာကြုံနိုင်လည်းပဲဒီရချင်းကတဖြည်းဖြည်းတိုးတက်လာပါနော်တချို့ဝေဒနာတွေကစေဝကုသရင်ပျောက်နေတယ်တက်တာနေတယ်တချို့ဝေဒနာတွေကစေဝကုသတော့လည်းပဲပျောက်ချင်မှလည်းပျောက်ဒါမပြောနိုင်ဘူးနော်ဖြစ်ချင်ဖြစ်မယ်မဖြစ်ချင်လည်းမဖြစ်ဘူးပေါ့လေသို့တော့ဖြစ်ခဲ့တော့အဲ့ဒါလိုဖြစ်ပေါ်လာတဲ့ဝေဒနာပေါ်မှာကိုကသဘောထားမှန်မှုအရေးကြီးတယ်နော်attitude မှာမှုအရေးကြီးတယ်လူတွေကဘဝတစ်လျှောက်လုံးအမြဲတမ်း resistant နဲ့ပဲနေသွားကြတာနော်ကိုမဖြစ်ချင်တာလေးဖြစ်လာရင်အတင်းပဲအဲ့ဒါကိုတွန်းတယ်ဖယ်တယ်အဲ့ဒါနဲ့ပတ်သက်ပြီးအမျိုးမျိုးစိတ်ဆင်းရဲတယ်ငါမှဖြစ်ရလေချင်းဆိုပြီး self pity လည်းဖြစ်တယ်နော်ငါကြမှာဘာလို့လဲတော့ဒုက္ခတွေကဖြစ်နေရပြန်တော့အဲ့တော့ကိုနာတာနောက်မှလိုက်ပြီးတော့ resistant ကြောင့်စိတ်ပါနာသွားတယ်နော်ဥပမာအဖြစ်ပြောရမယ်ဆိုရင်စူးတစ်ချောင်းစူးဝင်နေတာကိုနောက်စူးတစ်ချောင်းနဲ့ကလောထုတ်ကိုကြိုးစားရင်းရနေနောက်စူးပါကြိုးပြီးတော့အသားထဲမှာကျန်နေသွားတာနှချောင်းနာသွားတာနော်စူးနှချောင်းစူးတဲ့ဒုက္ခရောက်သွားတယ်အဲ့တော့ခန္ဓာကိုယ်မှာသူ့ဟာသူအကြောင်းမျိုးကြောင့်ဓာတ်တဘာဝတွေဖောက်ပြန်လို့ကံကံရင်အကျိုးပေးကြောင်းဒုက္ခဝေဒနာတွေဖြစ်ပင်ဖြစ်လာတော့လည်းပဲတတိရှိတဲ့လူဉာဏ်ရှိတဲ့သူဟာစူးတစ်ချောင်းပဲအစူးခံမှာနှချောင်းတော့အစူးမခံဘူးနော်အဲ့ခန္ဓာကိုယ်နာတော့လည်းပဲမတတ်နိုင်ဘူးဓာတ်တဘာဝတွေဖောက်ပြန်လို့သူ့ဟာသူဖြစ်နေတာတန်တဲ့တော့အသိဉာဏ်လေးနဲ့စေဝါကုသမယ်လို့ဆိုတော့ငါတော့နှချောင်းတော့စူးမခံဘူးနော်အဲ့ဉာဏ်ရှိတဲ့လူကအဲ့လိုနေလို့ရတယ်နော်အဲ့တော့တစ်ချောင်းနဲ့စူးတာမှနောက်တစ်ချောင်းမှအစူးခံလိုက်လို့ရှိရင်ဘယ်နဲ့ပြောမလဲ
ညာပညာနဲတယ်လို့ပြောရမှာနော်တနာစရာကောင်းတယ်သူခမညာခန္ဓာကိုယ်နာရဏကိုလိုက်ပြီးစိတ်ပါနာသွားပြီနော်အဲ့တော့အတိညာရှိလို့ရှိရင်ကိုယ့်အကိုယ်နေလို့ရတယ်ခန္ဓာကိုယ်ပဲနာတော့လည်းပဲစိတ်မနာအောင်နေမယ်ဆိုပေါ်နေလို့ရတယ်အဲ့တော့တရားကိုအမြဲတမ်းအလေးချင်းလို့အထုံနေလို့လာဒီလိုကြီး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 ဘုံနဲ့ကြုံလာကမှစဖို့ဆိုရင်တော့နည်းနည်းတော့ခက်တယ်နော်ဆောစောကလေးကအချိန်ရှိတုန်းမှာတတိနဲ
အကျင့်လေးကိုထူထောင်ထားဖို့လိုနော်ဒီမိတ်ဆွေတွေတဲမှာဒကာဒကမတွေတဲမှာအများကြီးတွေ့ရတယ်တချို့ကတော်တော်နောက်ကျသွားမှတရားထုတ်ဖို့တတိယတိတ်တနာတယ်တိတ်နှမျောလဲနှမျောတယ်တကယ်နော်အဲ့တော့အခုချိန်မှာအခုလောက်ကျမှရေးကောင်းတုံးမှာကိုပဲတတော်ကိုကြီးကြီးစားအားထုတ်ဖို့သင်ဒီထက်မှတရားထုတ်ဖို့တဲ့သူဘသူတွေပါတယ်လဲဒကာကြီးအားထုတ်ဖို့တော်တော်လေးအထုတ်ကူကြတဲ့လူတွေများနေတယ်။ဩဟုတ်ပါပြီနော်။နေတိုင်းကအထုတ်သွားနေတိုင်းမမှန်ဘူး။တရားရဲ့အကျိုးကိုတကယ်ရကြည်နေတိုင်းအထုတ်မှာဖြစ်တယ်။နော်။အလေးကျင့်အမြဲတမ်းလုပ်ကြမှာဖြစ်တယ်။ဒီလိုတတိနဲ့နေတဲ့နေဟာဘဝမှာအတ္တသာဆုံးနေတဲ့နေလို့နော်။တတိနဲ့မနေလို့ရှိရင်ကိုယ်ကဒုက္ခများတယ်ကိုယ်လည်းပင်ပန်းတယ်စိတ်လည်းပင်ပန်းတယ်နော်အဲ့တော့ကိုယ့်ကိုယ်ကိုချစ်တယ်ကိုယ့်ကိုယ်ကိုတနာတယ်ဆိုရင်ကိုယ့်ကိုယ်ကိုတက်တောင်နေတဲ့နည်းလေးနဲ့နေမှလောကီကိစ္စတွေအရေးကြီးပြီးအဲ့ထက်မှာပဲအချိန်ကြီးအများကြီးကုန်းကုန်သွားနေကြတာနော်တရားထုတ်ဖို့အချိန်မပေးနိုင်ကြဘူးအဲ့တော့လောကီကိစ္စတွေပြင်အစဉ်ပြေတော့လည်းပဲတစ်ခါတလေကိုယ့်ရဲ့ခန္ဓာကိုယ်နဲ့စိတ်ကိုဒီလိုအေးချမ်းအောင်တက်တာနေအောင်ထားတဲ့အလေးချိန်ကိုမလုပ်လာတဲ့လူအကြီးကျယ်ဒုက္ခရောက်တဲ့ခါကျမှဘာလို့မှမသိဖြစ်သွားတာလဲ။ဒီရန်ကုန်မှာပဲဒီဘုန်းကြီးနဲ့တည်တဲ့မိတ်ဆွေတွေအများကြီးရှိတယ်။အဲ့ဒီအများကြီးထဲမှာအင်ဂျင်နီယာတွေအများကြီးရှိတယ်။ကိုယ်တိုင်လည်းပဲအရင်နေခဲ့တုန်းကစက်မှုတက္ကသိုလ်မှာနေခဲ့တာဆိုတော့အဲ့တုန်းကကြောင်းနေတဲ့တွေအများကြီးရှိတယ်။မနေ့ကပဲကြောင်းနေတဲ့ကြောင်းနေဖြစ်တော့မဟုတ်ဘူး။သူကနည်းနည်းဖြစ်ကြီးတယ်ပေါ့။သူ့ဘက်အိမ်ကိုရောက်တယ်။စကားပြောကြည့်တော့သူ့မှာအိတ်ဆေးမတောင့်ရင်အဲ့လိုမပြောတော့ဘူး။အဲ့ဒါကိုဒီလိုလုပ်ရမလဲဆိုတာမေးတယ်။အေးဆေးတောက်တော့မှတခါတလေနှစ်နိုင်သုံးနေလောက်ကြာရင်ပြန်နိုးတယ်။အဲ့လိုမရဘူး။သူကအလုပ်ကိုအင်တန်ကြိုးစားတယ်။ရာသီလက်တော်လေးကြီးနေတယ်။အင်တန်ကြိုးစားလုပ်တယ်။ဒါပေမဲ့သူ့ခန္ဓာကိုကြံ့မာရရမကောင်းတော့ဘူး။သူ့စိတ်ကလည်းကြံ့မာရမကောင်းတော့ဘူးလို့ဆိုရမှာနော်။ခန္ဓာကိုယ်နဲ့စိတ်နဲ့တွဲရပဲလေ။အဲ့ဒါလောက်အချိန်နေဆိုးလာကမှသူကမေးတယ်တတိတော့ဘာလုပ်ရင်ကောင်းမလဲ။စီးရရလဲသူ့ tranquilizers တွေပေးထားတာအများကြီးနှမျိုးလားသုံးမျိုးလားသူပြောပြတယ်ဒီခါလေးလဲပြောင်းပေးတယ်တဲ့ကျောင်းကတခုတည်းဆိုရင်တခုတည်းရဲ့ side effect ကကြာရင်ဒုက္ခပေးတတ်တာမဟုတ်ဘူးနော်အဲ့တော့သူ့အမူအရာကိုကြည့်ရတာအစီအတော့များလုံးလို့ခိုင်နိုင်မမိုင်းဖြစ်နေတာတွေ့ရတယ်နော်စိတ်တနာမိတယ်ဒီလိုဟောသူစိတ်နဲ့ခန္ဓာကိုစောင့်ရှောက်ဖို့ရသူတတိမရဘူးအလုပ်ကတော့တော်တော်ကြိုးစားတယ်ယာတုကတော်တော်ကြီးသွားပြီနော်ဒါပေမဲ့အဲ့လိုမပြောတော့ဘူးစိတ်မချမ်းသာတော့ဘူးအဲ့လိုအခြေအနေတိတ်ဆိုးတဲ့အဆင့်ကိုမရောက်သေးခင်မှာကြိုကြိုတင်းလေးလှုပ်ထားတဲ့လူဆိုရင်ဒီလိုအဖြစ်မျိုးကိုရောက်ကိုရောက်မှာမဟုတ်ဘူးနော်အမှန်တော့ဘလောက်မှမခက်ဘူးခန္ဓာကိုယ်နဲ့စိတ်ကိုအများအားအေးချမ်းနေအောင် relax လုပ်ပြီးထားတတ်လို့ရှိရင်ဒီလိုမဖြစ်ဘူးနော်ကြောက်ငယ်ငယ်ရွယ်တွေကအလေးကျင့်လုပ်ရင်တိတ်ကောင်းတယ်ရားထုတ်ရတာပင်ပန်းနေတယ်လို့ဒီတိုင်းမလုပ်ပြစ်တာလားလို့မေးတော့မေးလိုက်ချင်တယ်။တရားထုတ်တာလောက်အပန်းပြေတာမရှိဘူး။တရားထုတ်တာကိုအလေးကျင့်ရသွားတဲ့လူတွေကဘယ်လိုပြောလဲဆိုတော့တပည့်တော်အလုပ်လုပ်လို့တအားပင်ပန်းလာရင်တရားပဲထိုင်တော့တာလေ။နိုင်ရွက်လောက်ထိုင်မိတယ်ဆိုရင်ပဲပင်ပန်းတာတွေကတကြည်ကြည်ပြီးတော့ပျောက်သွားတယ်။ဘလောက်ကောင်းထားလဲစဉ်းစားကြည့်စမ်း။မနေ့မှနိုင်ရွက်လောက်ထိုင်လိုက်နော်။ကောင်းရင်ကောင်းမကောင်းရင်နေစီ။မနေ့စောစောဆိုတာအေးဝါပြီးတော့နိုးတဲ့ချိန်နော်။ခဏကူမှာအနာရထားတယ်အားရပြည့်နေတယ်စိတ်ကလည်းအေးအေးဝထားတဲ့ကြောင့်ဘာဖြစ်ပြောနည်းနည်းတော့တည်နေမှရှိတယ်စိတ်ထဲမှာလှုပ်ရှားကြင်စရာတွေဟိုအတွေ့အကြုံတွေ့တယ်ရရှုပ်ထွေးပြီးပေါ်မလာသေးဘူးအဲ့လိုချိန်မှာစောစောစီးထားပြီးတော့ညနေတက်ပြီးတော့အကဲစားတော့ဖို့လိုတယ်ဆိုရင်လည်းလိုလည်းကူကူတစ်ခုခုစားတော့ပြီးခဏလေးတရားထိုင်မှုကောင်းတယ်အလေးကျင့်နေတိုင်းလှုပ်ထားတဲ့လူဆိုရင်အဲ့ဒီခဏလေးရအင်တန်တန်မှုရှိတယ်နော်အလေးကျင့်ရတဲ့အတွက်ကြောင့်တရားထိုင်တဲ့ခါမှာခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့ဓာတ်ရိုက်သိလို့ရတဲ့အာယုန်ရဲ့သဘာဝလေးတွေနော် sensation တွေကို
လူလည်းကိုကူပဲသိနေဘယ် sensation ဖြစ်ဖြစ်တခုခုသိနေရတာပဲခန္ဓာကိုယ်မှာ sensation ကလွဲလို့သိလို့ရတဲ့အရာမရှိဘူးနော်ရုပ်ကိုရှုပြင်မဲ့ရုပ်ကိုရှိရင်ဘာကိုသိရလဲဆိုတော့ sensation နဲ့သိရတယ်ရုပ်ရဲ့သဘာဝဘာလဲလို့မေးရုပ်ကမာရာပြောတာရုပ်ရဲ့သဘာဝနော်မာမန်းပြောမှဘယ်လိုလုပ်သိမာတဲ့အာယုံခံစားမှုဖြစ်နေသိရတယ်နော်ပြောတဲ့အာယုံခံစားမှုဖြစ်နေပဲသိရတယ်အာယုံဖြစ်နေခံစားရမှပဲသိရတာပါအာယုံဖြစ်နေမခံစားရရင်မသိဘူးနော်အဲ့တော့အရာရာတိုင်းကိုအာယုံဖြစ်နေခံစားပြီးတော့ပဲသိကြရတာပါခံစားမှုကလည်းလို့တခြားဘာကူမှသိလို့မရပါဘူးအဲ့တော့တခုခုကိုထိထားတဲ့နေရာမှာကြည့်လို့ရှိရင်မာတဲ့သဘောလေးသိရတယ်ရုပ်ကိုသိရတာပြောတဲ့သဘောလေးရှိနေပြောတဲ့သဘောကိုသိရတယ်ဒါနဲ့ရုပ်ကိုသိရတာထိထားတဲ့နေရာလေးမှာကြည့်လို့ရှိရင်အေးတဲ့သဘောလေးသိရတယ်အခုလိုမနဲ့ပိုင်းဆိုရင်အခုခုထိကြည့်ရင်တော်တော်အေးတယ်တော်တော်ကိုယ်ခန္ဓာကိုယ်ကိုယ်လက်နဲ့ကိုယ်လက်ကိုပြန်ထိထားရင်တော့ငွေးနေတာလေးသိရတယ်နော်အဲ့တော့မာရာသိတယ်ပြော့တာသိတယ်ငွေးနေတာသိတယ်အေးနေတာသိတယ်အခုခုသိလို့ရတယ်ဒီထက်ပိုပတ္တိထားကြည့်လိုက်လို့ရှိရင်လှုပ်ရှားမှုလေးတွေရှိတယ်နော်လှုပ်နေတာတွေသိရတယ်ရိုးရိုးလေးပဲဒီအာယုံလေးတွေကဒီအာယုံမျိုးသိဖို့ခက်လည်းမခက်ဘူးဒီအာယုံတွေသိဖို့ရဘာမှကြံစီပြည့်တော်နေစရာမလိုဘူး။ကြံစီတွေးတော်ပြီးမှသိလို့ရတဲ့အာယုံကလည်းပဲပစ္စုပန်တဲ့တဲ့အာယုံမဟုတ်ဘူး။ပရမတ်လည်းမဟုတ်ဘူး။စိတ်ကူးနဲ့သိရလို့သိလို့ရတဲ့အတွက်ကြောင့်ပညာပဲဖြစ်နေတယ်။နော်။ပရမတ်အကြောင်းကိုပင်ဖြစ်တော်လည်းပဲတွေးတဲ့အချိန်ရောက်တဲ့အခါမှာသူကပညာပဲဖြစ်သွားတာပဲ။နော်။အတွေးနဲ့သိသမျှအားလုံးကပညာတည်းပဲ။မာတဲ့အကြောင်းကိုအတွေးနဲ့ထိုင်တွေးနေအဲ့ဒါမာတာပရမတ်မဟုတ်ဘူး။မာတာပညာပဲဖြစ်သွားတယ်။နော်။မာတဲ့အဟာကိုတွေးနေတာမဟုတ်ဘူးနဲ့တကယ်ထိပေါ်သိတဲ့အချိန်မှာအဲ့ဒါမာရာရဲ့သဘောကိုပရမတည့်တည့်သိတာပဲနော်အဲ့တော့ခန္ဓာကိုယ်မှာအဲ့လိုမာရာပြော့တာပူတာအေးတာလှုပ်တာရှိနေနော်အဲ့လှုပ်တယ်ဆိုတာမှာကြမ်းကြမ်းတနက်လှုပ်တာရှိတယ်လို့အမှန်တန်တင်းတင်းမွမွလှုပ်တာလည်းရှိတယ်အသက်ရှူတဲ့ခါမှာလှုပ်နေတယ်သိရတယ်နော်ဒီထက်ပိုသတိထားလို့ရှိရင်ဘယ်နေရာဖြစ်ဖြစ်သူကတုံနေတဲ့သဘောရှိတယ်အခုဟိုတက္ကမကြီးကလက်နှစ်ဖက်ထိထားတယ်အဲ့လက်နှစ်ဖက်ထိတဲ့နေရာလေးမှာအာယုံပြည့်ကြည့်စမ်းပါတုံခါမှုရှိတယ်နော်အဆဲဆီကအမြဲတမ်း reaction ဖြစ်နေတယ်သူကအမြဲတမ်းတုံနေခန္ဓာကိုယ်မှာမတုံတဲ့နေရာရည်လို့မရှိနေရာမှန်သမျှတုံခါမှုရှိနေတယ် vibration သဘောမျိုးတွေရှိနေတယ်အဲ့တော့တစ်ခုခုထင်ရှားရာတိလွယ်တာကိုကြိုက်တာလေးကိုရွေးပြီးတော့အဲ့ဒါလေးကိုမှ focal point အဖြစ်နဲ့ထားပြီးတော့အမြဲတမ်းအလေးချင်းလုပ်နေဖို့ကောင်းတယ်ဘယ်ဟာဖြစ်ဖြစ်ကောင်းတာကြီးပဲခန္ဓာကိုယ်မှာဒါလို့လို့သိစရာမရှိဘူးနော်သူပဲသိစရာရှိတယ်ဘယ်နည်းနဲ့ပဲတရားအထုအထုနောက်ဆုံးသိရတဲ့အာယုံကဒါပဲရှိတယ်နော်အာနာပါနာပဲအထုထုတခြားဘာနည်းနဲ့ပဲအထုအထုတကယ်သိလို့ရတဲ့အာယုံကဒီအာယုံပဲရှိတယ်ခန္ဓာကိုယ်မှာဒါလို့လို့သိရတဲ့အာယုံရှိတယ်နော်ဝေဒနာနည်းနဲ့ကြည့်မယ်ဆိုရင်တော့ချမ်းသာတဲ့ဝေဒနာဆင်းရဲတဲ့ဝေဒနာဒီနှစ်ခုသိနိုင်တယ်နော်ဒါလည်းပဲခံစားမှုဖြစ်နေသိတာကြီးပဲနော်ချမ်းသာတယ်ဆိုတာကိုခံစားပြီးတော့သိတာနော်ဆင်းရဲတယ်ဆိုတာကိုလည်းပဲခံစားမှုဖြစ်နေပဲသိတာရခနာကူမှာအဲ့လိုချမ်းသာတဲ့ဆင်းရဲတဲ့ဝေဒနာတွေလည်းဒါလည်းပဲအချိန်မရွေးအမြဲတမ်းရှိနေတယ်ဝေဒနာလုံးဝမရှိဘဲနဲ့ဖြစ်ကုန်မှဖြစ်နေနော်အဲ့ဒီနှစ်ခုတည်းရတစ်ခုခုကိုသိနေလို့ရတယ်သူတို့နှစ်ခုစလုံးမရှိဘူးလို့ထင်ရတဲ့အချိန်မှာဥပိ္ပခာဝေဒနာတော့ရှိတယ်သူကအင်တန်တိမ်မွေလို့လို့အစမှသိဖို့ရနည်းနည်းခက်တယ်အဲ့တော့ဒီဥပိ္ပခာဝေဒနာလည်းပဲသူ့ကိုသတိလေးနဲ့ကြည့်ပြီးသိနေလို့ရှိရင်သူကချမ်းသာတဲ့သဘောကိုစောင့်သွားတယ်ဘာဖြစ်လို့ချမ်းသာတဲ့သဘောကိုစောင့်တယ်လဲဆိုတော့ဥပမာဒုက္ခမရှိဘူးဒုက္ခမရှိတာကိုသိနေတဲ့အချိန်မှာတက်တာမှုရှိနေတယ်နော် at ease ဖြစ်နေတယ်စိတ်ကအဲ့တော့သူ့ကိုမသိတဲ့အချိန်မှာကျတော့သူကဒုက္ခသဘောကိုဆောင်မသိရင်ဘာဖြစ်လို့ဒုက္ခသဘောဆောင်လဲဆိုတော့သူကဒုက္ခဖြစ်နေမှန်းကိုမသိတဲ့တဲ့ကြောင့်သူ့မှာလေးလံမှုထိုင်းလံထိုင်းမဲမှုဆိုတဲ့သဘောမျိုးဖြစ်နေတယ်မကြည်လင်မှုဆိုတဲ့သဘောမျိုးဖြစ်နေတယ်နော်ဥပ္ပခာဝေဒနာကသူကသူ့ကိုမသိလို့ရှိရင်စိတ်ကထိုင်းမိုင်းသွားတယ်နော်ဒီဒုက္ခနဲ့ဒုက္ခကမျက်စောအပြင်စိတ်ကို stimulate လုပ်ပေးတယ်နော်ဥပိ္ပခာကအင်တန်တင်မှုတဲ့အတွက်ကြောင့်သူ့ကိုမသိလို့ရှိရင်စိတ်ထဲမှာ stimulation မရှိတယ်လို့ဖြစ်သွားတယ်အဲ stimulation မရှိတဲ့ခါမှာစိတ်ကထိုင်းမိုင်းတယ်သူ ease ဖြစ်နေတယ်ဆိုတာကိုမသိ ease ဖြစ်နေတယ်ဆိုတာမသိတဲ့ခါမှာ ease ကမရှိဘူးလို့ဆိုရမှာပဲနော်လို့တော့သူ့ကိုသိရတာခက်လို့အစမှာတော့ဟိုသိပြီးတော့ဥစားပေးပြီးတော့ကြည့်ဖို့မသိသေးဘူးတိလွယ်တာထင်ရှားတာကိုပဲအမြဲတမ်းတတိလေးကားပြောနေမှာဒီလိုတတိကောင်းလာလို့ရှိရင်အရင်တော့ကတိဖို့မလွယ်တာမထင်ရှားတာတဖြည်းဖြည်းတဖြည်းဖြည်းတိလာတယ်နော်အဲ့တော့ဘယ်အချိန်မှတရားထိုင်တိုင်းတိလို့ရတာဒါပဲရှိတယ်နော်ပူရာအေးတာတိလို့ရတယ်ခန္ဓာကိုယ်မှာနော်ဟို
မာရာပြောတာသိလို့ရတယ်ခန္ဓာကိုယ်မှာလှုပ်ရှားနေတာတုန်ခါနေတာအဲ့ဒါကိုသိလို့ရတယ်အသက်ရှူတဲ့ခါမှာတင်းတာယော့တာသိလို့ရတယ်ဒီတင်းနဲ့ယော့ရဆိုတော့လည်းပဲခံစားမှုအဖြစ်နဲ့သိရတာပဲဒါပဲနော်တင်းလာတော့ခံစားရတယ်ယော့သွားတော့ခံစားရတယ်နော်ခုနပြောသလိုချမ်းသာတဲ့ဝေဒနာဆင်းရဲတဲ့ဝေဒနာဒုက္ခဒုက္ခဒီမျိုးခုလက်ခန္ဓာကိုယ်မှာကြည့်လို့ကြည့်တဲ့ခါမှာသိရတယ်နော်ခန္ဓာကိုယ်ကြည့်ရင်ဒါတွေပဲတွေ့နေရတာဒါကလွဲလို့သိစရာမရှိဘူးဘယ်လိုနာမည်တက်တာကြိုက်တယ်လို့နာမည်တက်သိစရာတော့ဒါပဲရှိတယ်ဟောဒီထက်ကကိုယ်ငကိုယ်တုံးကအာထုတ်နေကြဘယ်နီးနဲ့ဖြစ်ဖြစ်နနီးနာမည်တွေကအင်တန်များနေတယ်နော်များတော့နာမည်နောက်ကိုလိုက်ပြီးပါသွားတတ်တယ်နာမည်တွေခဏဖယ်ထားလိုက်ပြီးတော့နော်ကိုယ်အာထုတ်နေကြအာယုံမှာဒီခုနပြောခဲ့တဲ့ခံစားပြီးတိလို့ရတဲ့အာယုံတစ်ခုခုတော့ရှိရတယ်။အဲ့ဒီအာယုံပေါ်မှာစိတ်ကလေးထားလိုက်ရတယ်။ထွက်လေဝင်လေရှူတဲ့သူကထွက်လေဝင်လေမှာဝင်လာတဲ့လေကအေးနေတယ်။ပြန်ထွက်သွားတဲ့လေကနွေးနေတယ်။အဲ့ဒီဝင်လေထွက်လေကပို့ပြီးတော့ထွက်တယ်တိုးပြီးတော့ထွက်တယ်။သူ့မှာနူးညံ့တဲ့အတွေ့ရှိတယ်။အဲ့နူးညံ့တာကိုသိတယ်။ပူရာသိတယ်အေးရာသိတယ်နော်။ဒီပူရာအေးရာမှာလည်းပဲဝင်လေအစအနေဝင်လေအဆုံးထိအောင်ဒီနဲ့ထားကြည့်လို့ရှိရင်အဲ့ဒီမှာအပိုင်းပိုင်းလေးတွေကတစ်ခုတစ်ခုမတူဘူး။ဘာလို့လဲဆိုဝင်လာတဲ့လေက speed မတူအစမှာ speed ကတစ်မျိုးအလဲကျရင် speed ကတစ်မျိုးပြောင်းသွားတယ်အဆုံးပိုင်းကျရင် speed ကနောက်တစ်မျိုးပြောင်းသွားတယ်နော်အဲ့တော့ speed ပြောင်းသွားလို့ရှိရင်ဒီနဲ့ပတ်သက်ပြီးဖြစ်ပေါ်လာတဲ့ sensation ကလည်း light ပြောင်းပြောင်းသွားတာပဲအဲ့တော့ဒီ speed ကအင်မတန်တင်းတင်းမှုမှုနေနဲ့အဆက်မပြတ်ပြောင်းသွားတာ speed က200နဲ့မြန်လာတယ်မြန်လာပြီးတော့ပြန်နှေးသွားတယ်အဲ့တော့ဒီကြားထဲမှာ sensation ကအပြောင်းလဲရှိတယ်အေးတာကိုသိတဲ့သဘောလေးကအေးတဲ့သဘောလေးကအပြောင်းလဲရှိအဲ့ဒီအပြောင်းလဲလေးဖြစ်သွားတယ်ဆိုတာလေးကိုပါတတိကပ်ပြီးတော့သိမှသာလို့တရားတုတ်တယ်။တာမန်တော့အပေါ်ရန်လေးအေးတယ်လို့ပြုံနေမတုတ်တယ်။နော်အဲ့တော့အစမှာတော့တာမန်တော့အေးတယ်လို့ပဲသိရတာပဲ။ပြန်ထွက်သွားတဲ့နေရာလည်းပဲထွက်ခါစား speed နဲ့အလယ်မှာရှိနေတဲ့ speed နဲ့ဆုံးကနေမှ speed မတူဘူး။ဆုံးကနေမှတော်တော်နှေးသွားတာ။ထွက်เสียအထက်မှာသိမရှိတော့အထက်က pressure ညော့သွားတယ်။အဲ့တော့အဲ့လို speed အပြောင်းလဲရှိတဲ့ခါမှာ sensation အပြောင်းလဲရှိနေတယ်ကိုယ်လေးအတွေ့အလေးကအချိန်နဲ့တစ်ချိန်မတူဘူးပြီးတော့တိုးပြီးတော့ထိသွားထိပြီးတော့ထွက်သွားတဲ့နူးညံ့တဲ့သဘောလေးကလည်းပဲတစ်ချိန်တစ်ချိန်မတူအဲ့ဒီမတူတာလေးကိုနည်းနည်းလေးတတိနည်းနည်းကြည့်ဖို့မတူမှန်းသိလိုက်ဖို့လိုတယ်အဲ့လိုမတူမှန်းကိုသိနေလို့ရှိရင်တတိပိုကောင်းလာတယ်သမာဓိပိုကောင်းလာတယ်အဲ့တော့အာယုံကိုဒီလိုထိထိမိမိသိသွားတဲ့အခါမှာဒီအာယုံပေါ်မှာပို့ပြီးစိတ်ဝင်စားမှုရှိတယ်အာယုံကိုတိတိကျကျမသိတဲ့အချိန်မှာစိတ်ရဲ့တဘာဝဟာတခြားအယုံတစ်ခုကိုသူရှာတယ်ဒီအယုံကမသူအားမရဘူးနော်တခုခုကိုဆုပ်ကင်လိုက်တဲ့ခါမှာကင်လို့မမိလို့ရှိရင် तू ကနောက်တစ်ခုကင်စရာမများရှာတယ်နော်စိတ်ကအယုံကို grasp လုပ်တဲ့အကျင့်ရှိတယ်အယုံကိုဖမ်းထားခြင်းနဲ့ဆုပ်ထားခြင်းနော်အဲ့တော့ဘယ်အယုံကိုဖြစ်ဖြစ်ထိထိမိမိယူလို့ရရင်အဲ့ဒီအယုံမှာ तू အနေများတယ်အဲ့ဒီအယုံကိုစိတ်ဝင်စားတယ်အဲ့တော့အယုံတစ်ခုကိုယူလိုက်တဲ့ခါမှာထိထိမိမိမရလို့ရှိရင် तू နောက်အယုံတစ်ခုရှာအဲ့လိုဆိုရင်သူဒီအာယုံကိုစိတ်ဝင်စားတော့ဒီအာယုံကမှစိတ်ဝင်စားမနေဇုအကြာကြီးထိုင်နေကြာရင်ဘယ်လိုထင်လာလဲဆိုတော့ဘာမှမထူးပါဘူးအဲ့လိုစိတ်ဖြစ်လာနော်လှုပ်တော့လှုပ်နေတာပဲဒါပေမဲ့ဘာမှမထူးပါဘူးနော်အဲ့တော့တကယ်ဒီဒီမိမိလှုပ်ရင်ရက်ပိုင်းအတွင်းတကယ်ထူးပါလေနော်ဒါဒီမှာကိုပဲဘုန်းကြီးတွေကတော့ပြောမှာပါအရှင်ဖျားတော့အချင်းပြေလှုပ်လို့ရတာဘို့လို့ဒီနေ့မဟုတ်ဘူးဒီလိုရန်ကုန်မြို့ထဲမှာကိုပဲအိမ်မူကိစ္စတွေအယောင်ဝယ်ကိစ္စတွေနဲ့နေတဲ့လူတွေကြားတဲ့ကနေတဲ့ကြားတဲ့ကတချို့လူတွေကရသမျှအချိန်မှာတကယ်ကိုစူးစိုက်လေးလုပ်တယ်နော်အဲ့တော့လုပ်တဲ့အချိန်မြင်နေတော့လည်းပဲလုပ်သမျှအချိန်မှာအင်မတန်စူးစိုက်ကျွတ်စားလုပ်တဲ့အတွက်ကြောင့်တကယ်ပဲတိုးတက်နေတာတွေ့တယ်နော်အဲ့တော့လုပ်တဲ့ခါမှာဘယ်လုပ်ကိုဖြစ်ဖြစ် wholeheartedly လုပ်ဖို့အရေးကြီးတယ်နော် wholeheartedly စိတ်နှလုံးကိုအပြည့်ပေးပြီးလုပ်လိုက်အဲ့လိုလုပ်လို့ရှိရင်လိုရတဲ့လောက်အကျိုးများတယ်အချိန်ကုန်တဲ့လောက်အကျိုးအမြန်ရှိတယ်လုပ်တော့လုပ်တယ်စိတ်မပါတပါ half heartedly လုပ်နေမယ်ဆိုရင်ထင်တဲ့လောက်အကျိုးမရှိဘူးထင်တဲ့လောက်အကျိုးမရှိတဲ့ခါဘယ်လိုဖြစ်လာလဲဆိုတော့ငါလုပ်လို့ရမယ်မထင်ပါဘူးကိုယ့်ကိုယ်လည်းစိတ်ပြတ်တယ်ကိုယ့်ကိုယ်လည်းအထင်သေးသွားတယ်နော်ဟောဒီလောက်ကတော်တော်တော့မလွယ်ဘူးကောင်းမှန်းတော့သိတယ်တော်တော်တော့မလွယ်ဘူးမလွယ်တော့ငါလုပ်လို့လည်းဖြစ်မယ်မထင်ဘူးတုံးမို့လဲငါနောက်အခါကြမှာနော်ဒီနေ့ရသွားပြီးတော့အေးအေးဆေးဆေးလုပ်ဒါလို့လက်စိတ်ကူးချင်စိတ်ကူးတယ်တဘောကဘာလို့ဆိုတော့အခုမလုတ်ချင်လို့အချိန်ရွှေ့တာနော်စိတ်ရဲ့တဘောကတိတ်ဆန်းကြတယ်နော်သူတိတ်လှဲ့စားတယ်အလုတ်တစ်ခုကိုကောင်းမှန်းတော့သိတယ်သ
ူမလုတ်ချင်မလုတ်ချင်ဘာလုပ်လဲဆိုတော့အနာကမှာစီမံကိန်းကြီးကြီးထားတယ်နော်အဲ့တော့အနာကစီမံကိန်းကြီးကြီးထားပြီဆိုရင်ကိုယ်စိတ်ဆက်ကိုပြန်ကြည့်အဲ့ဒီအတိတ်ဘေးကဘာလို့ဆိုတော့အခုမလုတ်ချင်သေးဘူးဆိုတဲ့အတိတ်ဘေးအဲ့တော့မလုတ်တတ်သေးလို့ထိထိမိမလုတ်နိုင်လို့စိတ်ဝင်စားမှုနေတာလည်းဖြစ်နိုင်တယ်နော်အဲ့တော့လုံနေတဲ့သူများကိုပြောချင်တာကတော့အဲ့ဒါလို့ထိထိမိမိလုတ်လိုက်လို့ရှိရင်အာရုံတဘာဝတိတ်ထင်ရှားလာတယ်တိတ်ထင်ရှားရင်ကိုယ်ပြတ်စိတ်ဝင်စားတယ်စိတ်ကဒီအာရုံကိုမိမိရယူလို့ရတဲ့အတွက်ကြောင့်ဒီအာရုံကိုသူအတာဆုပ်ကိုထားတော့လားဒီအာရုံနဲ့ကိုကပ်ပြော်နေလို့ရတော့လားနော်အာရုံကိုမိမိရယူလို့မရရင်သူက bounce ဖြစ်ပြီးတခြားအာရုံကိုရောက်သွားတယ်ဥပမာဘာနဲ့တူလဲဆိုတော့ခတ်တိတ်လွယ်တဲ့ရိုးရိုးဥပမာဆိုရင်တင်နစ်ဘောလုံးတစ်လုံးကိုပြေးလိုက်တဲ့အခါနိုင်ရန်ကိုထိရင်သူကပြန်ကန်းလာတယ်နော်တစ်ချက်ပဲထိတယ်ပြန်ကန်သွားတယ်နော်အဲ့တော့စိတ်ကအာယုံကိုထိထိမိယူလို့မရတဲ့ခါမှာအဲ့ဒီအာယုံဘောကိုစိတ်ကိုပို့တဲ့ခါမှာတစ်ချက်ပဲထိလိုက်တယ်တခြားကိုရောက်သွားတယ်သတိတမာတိကောင်းလာတဲ့ခါကျတော့အင်တန်စီးတဲ့ကတ်တဲ့အရာတစ်ခုလုံးပြီးတော့ပြစ်လိုက်တယ်နော်ထိတဲ့နေရာမှာသွားကတ်တယ်အဲ့လိုပဲဖြစ်သွားတတ်တယ်နော်အဲ့လိုအာနာပါနအားထုတ်တဲ့ညဟာဒီလိုတိမ်တိမ်မှုမှုအပြောင်းလဲလေးတွေကိုပို့ပြီးတော့အာယုံစိုက်ပါနည်းနည်းလေးပြောင်းသွားတယ်ပြောင်းသွားမှန်းသိအောင်ကိုပြီးတော့ကြည်ပါစိတ်ကိုတေချာ focus လုပ်ပါစိတ် focus လုပ်တာတတ်သွားလို့ရှိရင်ဒါတိဝေရဘာမှမခင်းရင်တော့နော်တခြားနည်းနဲ့အထုတ်တူလည်းရှိတယ်နီးဆိုတာပြောနေရတာပါအသက်ရှူတဲ့ခါမှာအထက်မှာအဆုတ်ထက်မှာလေယာပြည့်ပြီးတော့တင်းလာတယ်နော်တင်းလာတဲ့ခါမှာဒီတင်းတဲ့ sensation ကိုသိလို့ရတယ်အမတန်တိဖို့လွယ်တာပဲတင်းလာတဲ့ sensation ဒီလေယာပြန်ထွက်သွားတဲ့ခါမှာအထက်မှာ pressure ညော့ညော့သွားတဲ့ sensation ကိုသိလို့ရတယ်နော်ပရက်ရှာရဲ့သဘောကဝါရော့တဲ့သဘောပဲတင်းတဲ့သဘောညော့တဲ့သဘောကဝါရော့တဲ့သဘောပဲနော်အဲ့လိုအသက်ရှင်နေပဲတကူလုံးဟာလှုပ်ရှားတယ် expand ဖြစ်လာတယ်နော်လေတွေထွက်သွားတဲ့ခါမှာသူကပြန် block contract ဖြစ်သွားတယ်အဲ့လိုဖြစ်နေတဲ့ဟာသဘောလေးကိုလည်းပဲနာမည်တက်စရာမလိုဘူးဖြစ်နေတာကိုဓာတ်ရိုက်ထိတွေ့ခံစားပြီးတော့ကြည့်ပြီးတော့ပြနေလို့ရတယ်နော်သူ့ကိုခံစားမှုသဘောတစ်ခုဖြစ်နေပြရပါအကျန်းသားနာမည်တက်ပေးရုံနဲ့မရနိုင်ဘူးနော်အဲ့တော့တင်းလာတဲ့ခါမှာတင်းမှုအစင်းစင်တဖြည်းဖြည်းပိုတင်းလာတယ်။ယော့တဲ့ခါမှာလည်းပဲတဖြည်းဖြည်းပိုပြီးတော့ယော့သွားတယ်နော်။အဲ့ဒါလို့တစင်းစင်တဖြည်းဖြည်းပြောင်းလဲသွားပုံလေးတွေကပါတတိယနဲ့ကပ်ပြီးတော့ကြည့်နေမယ်ဆိုရင်ပိုပြီးတော့စိတ်ဝင်စားလာတယ်စိတ်အနေများတယ်စိတ်အနေများလို့ရှိရင်တတိသမားတိပိုကောင်းလာတယ်တတိသမားတိပိုကောင်းလာလို့ရှိရင်စိတ်ချမ်းသာလာတယ်စိတ်ချမ်းသာရင်ပိုပြီးတော့လှုပ်ချင်လာတယ်နော်အဲ့တော့တို့ကချင်းဟိုအမိနဲ့ကောင်ဆက်ပြီးတော့အကြောင်းကျိုးဆက်တယ်ဖြစ်နေတယ်အဲကြောင့်တရားအထုရတာကိုပြတော့အစဉ်ပြေခြင်းလို့ရှိရင်အဲ့ဒါလို့ဖြစ်နေတဲ့ sensation အပြောင်းလဲလေးတွေကိုပါတတိလေးနဲ့ပို့ပြတော့ကပ်ပြတော့ကြည့်ပါတခြားလည်းပဲခန္ဓာကိုယ်မှာတိလို့ရတဲ့အာယုံတွေအများကြီးရှိပါတယ်နော်တချို့ပြောလို့ရှိတာကြားဘူးတယ်နော်ပူရာအေးတာလှုပ်တာဆင်းရဲတာချမ်းသာတာဒါမျိုးရှိမှတယ်လည်းရှိတယ်ဒီထက်မှအဲ့ဒါမျိုးရှိမှပူတဲ့ညာရှိသလားရှိတယ်ဒါကြီးလှုပ်ပြီလားဩဟုတ်ပြီဟုတ်ပြီနော်အဲ့တော့ပူတဲ့သဘောကိုကြည့်မယ်ဆိုရင်လည်းပဲဒီတိုင်းပဲနော်ဒီနေရာမှာပူနေတာလေးကိုတတိယနဲ့ကပ်ကြည့်ပြီးပြီးနေပြီလို့လေခန္ဓာကိုယ်ကအများအားပူတတ်ရှိတယ်။ဉာဏ်ရဖြစ်ဖြစ်ထိထားလို့ရှိရင်တဖြည်းပူလာတယ်။ပူမှောင်းကိုသိရတယ်နော်။အစမှာတော့တာမန်လောက်ပဲပူတယ်လို့သိနေတာ။အဲ့ဒီပူတဲ့သဘောလေးကိုသိချင်တတိယနဲ့ကပ်ပြီးကြည့်လို့ရှိရင်ကြာလို့ရှိရင်ဒီပူတဲ့သဘောကအငွေ့လေးလိုဖြစ်နေတယ်နော်။အငွေ့တရှင်ရှင်ထွက်နေတယ်လေခံစားရတယ်နော်။အစားမှုဖြစ်နေတည်နေတယ်သူကအတော်ကိုသိမ့်မွေ့တယ်အဲ့လိုတည်နေရနေတတိတကယ်ကောင်းလို့လုံးဝအသေးတော်လည်းမရှိတော့ဘူးဆိုရင်ပစ္စုပန်ပြက်တဲ့ချိန်မှာဘယ်လိုမြင်ရလဲဆိုတော့ဥပမာလက်လက်ချင်းထိထားလို့ပူတဲ့နေရာလေးဆိုပါတော့တတိတကယ်ကောင်းတဲ့ချိန်မှာအရင်တော့ကတော့ငါလက်ကထိထားတဲ့နေရာမှာပူနေတယ်လို့ဒီလိုတည်နေတာနော်တတိကောင်းတဲ့ချိန်မှာငါဆိုတာလည်းပေါ်မလာတော့ဘူးလက်ဆိုတာလည်းပေါ်မလာဘူးပူတာလေးတစ်ခုကိုပဲတည်နေတော့ဒီပူတာဥတော်မှနာမည်မတက်တော့ပူတယ်ပူတယ်လို့နာမည်မတက်ဘူးအဲ့တခုကလည်းထပ်ပြီးပြောပြနေတာအဲ့လိုခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့နော်ထင်ရှားတဲ့ရုပ်ရဲ့သဘာဝဝေဒနာရဲ့သဘာဝတွေကိုကြည့်နေတဲ့အခါမှာဘာနာမည်မှမတက်ပါဘူးနာမည်တက်တာကြီးကအကျင့်ပါသွားတတ်တယ်နော်တချို့ကနာမည်တက်တာကြီးအကျင့်ပါနေတော့တရားထုတ်နေတာတော့ကြာနေပြီအခုထိအဲ့ဒီနာမည်ကြီးပဲစိတ်တရားလိုက်ဆိုပြောနေတယ်နော်ဟုတ်တယ်များနေရတယ်ကမကြီးတယောက်ဆိုပြောတယ်ဒီလိုစိတ်ထဲမှာတရားအထုတ်တယ်စိတ်ထဲကစကားလုံးနေနဲ့နာမည်လိုက်ဆိုးနေတာတဲ့အဲ့ဒါကြီးကနားထဲမှာတော့အကျေကြီးကြားလို့ဖြစ်ပြီးဆူးနေတယ်တဲ့
Did I take down the low mammy? The widow did this is a little bit the art of Satan, Bama, Name Common Robin, eh? Did they agree on Luca, but Tini Legendola? Name Suara never looked me at it, looked in Monday. Name Sura Pinabe. I went to cook here like a ma, the Iron Go Name Maman Corboya. Memory of Akuai, concept of Akuai. Adi, memory of Akuai in Ube, to process the steps in the Miari. I would be like there, Name Maman Kuai, the German steps there, Togu Miari. Name of my life, the lone Asian Namas in the Mushime. The lone Asian in the Mas step got Liguloshi. The lone she in step got Chokuloki. The lone she then Namas in, two step got Shikuloki. Sega. The name called a lookama, a look show, a look in yarn, say look yarn. Hey, say look yarn, you, Mamiao, two number Makovatalai. Name called a chima, Pinyago Ion Jude, Pinyago Ion P, and Yeda, Pisoba Matero, Pinyaga, and Yeda a tape, Pisoba Maho, Pinyago Cobosuna, memory of Aqua, memory of Yeda a tape, Verma Pisoba Maho. Sega, Name Colai, Iombianti like, Name Colai, Iombianti lesson, Biamia the Lucian, no? A slava in Maro, Kunia the Luluve, to the digging bagwine, to the Gudokayo. Go canama pinida, eh? Tumia would be obiara, mamhope. Go would theara. Hallo Namada. Pama Namada from Lu, day a betty like you. You're in a little leave. Go canama de Nia Martinida, Punirao. I won't pin it, Kanzabro, Dinide, two Namakol Yamu. Namakolego to Burava. Colabet was to Burava. A conisam Ludo. Oh, step gun, Mamiaro, no? Say got low Nakum Lodo, no? The cool de Lora, the cool de Loring, a team is on kid, Mamiana to dinner. Nakulo Lucien, say got Yamiara, Nanero, take them agitation sheet. That kidding me out of really saying, the how experientially journey, how day. I'm at the cook call line, and then agitate people. Do not have a covenant, think of the delusion, who brought the look down, huh? But you know, Name don't yard, less of him. Long one, yeah, I'm too booted at Yaha. Say, him and damn piano, no? Quack below piano is a Biobo Domalu. I only the Kuma, Nasakan of Sickly Nibogumalu. I will my sick with Halla in the Chet and Kuyogara, no? Hello, Malure, come on, Lue on to Brook. Name Kokaina. A summer or that lawyer also be Kokaina, no? The sacred Dimata, Namelina likes to be in Sura, the Boga, Yao Masiku, Taka Taka, Yampoon, the child out there, Yampoon, may I take him up Yampoon? I am woman, don't get the ball, Puninava, we day at the ball. We day Sura can see two door at the ball that they could be around. He are at the ball, you. Say, Piamma, Jam, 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 Pobira, we did look for. Don't we? Take out the chago, Yogama, Sulu, Taka, the Leduma, Jam, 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 to interrupt the letter. See the process interrupted by the naming, labeling, jama lab of cool idea. No? Tao Pusetima Pusetiachi. I want to cool Diniaga, Adi I want Name call line, Setima Name call than Yabola. Name call it allowed you low like the same. Dugo Makovan and Diba. And I got boobs or tea about it. A summer on the neck head to the loo. Dodo Tema Doromia, the Ato Buddha to the Pinito. Beginners dream hope out. No, but the yellow, Name correct genie locus in Tabaro. No, not the air giant, Kobum Gondo. A chimpa valley. Who demanded the air near Macau, Jahavi Atun. Your Name correct genie will loan up Madoma. Don't let you lose so in not Madonna Lubiogena, no? Madonna losing not, Yosiarum Ludova. A bellu iron mule, Kuapipi, Kanakuma pin at the cuckoo. Then the air annie, Sabro, Dilaba. A summer of the Niani summer yard, no? Along with the Vienna Chobro Dibusra, summer of Chine. Three aunt than Ned, the Maria and than Ned. The young the Nea Umanariwan is Sajin Saluyan. Don't worry, then the peg will tap your Taraniama. Tide
အယုံသဘောလေးရှိတယ်ဒီနေရာနေစားလိုက်ရတယ်တချို့အဲ့ဒီလက်နှစ်ဖက်ထပ်ထားတဲ့နေရာမှာထိနေတဲ့အယုံလေးကိုသိနေရရင်တဖြည်းဖြည်းဒီထဲမှာရှိနေတဲ့ sensation တွေကိုသိလာတယ် vibration တွေသိလာတယ် pulse တွေကိုသိလာတယ်ဒီကနေတဖြည်းဖြည်းကြားလိုက်ကပိုးပြတ်တင်မှုတဲ့ဒီအပူဓာတ်ကလေးရဲ့ဧဇောရဲ့တငွတ်ငွတ်တချင်းချင်းဖြစ်နေတဲ့သဘောလေးကိုသိလာတယ်ဒီလိုသိရင်သိရရင်တတိတမာတိကောင်းလာတဲ့ခါမှာတကူလုံးကိုပြန်သွားတယ်အဲ့ဒီသိတဲ့သဘောကတကူလုံးမှဖြစ်သမျှကိုသိနေတော့တာအလိုလိုသိသွားတယ်ဒီကြားတဲ့ကအတွေးလေးပေါ်လာလို့ရှိရင်အဲ့ဒီအတွေးလေးကိုကြည့်လိုက်တယ်သိတယ်အတွေးကမပေါ်ဘဲမနေဘူးနော်အမြဲတမ်းတွေးတဲ့အကျင့်ကပါနေတာဆိုတော့ဒီတွေးမှာပဲတွေးတာကိုလည်းစိတ်မပြတ်ဘူးစိတ်မညစ်ဘူးလို့တချို့ကခဏခဏပြောတယ်တရားထုတ်လို့ကမကောင်းဘူးဗျာတွေးတွေကခဏခဏပေါ်တယ်အဲ့ဒီအတွေးတွေပေါ်တိုင်းပေါ်တိုင်းတာတကယ်သိမယ်ဆိုရင်ငဲတဲ့အကျိုးမဟုတ်ဘူးနော်အဲ့လိုသိတာအားကောင်းလာလို့ရှိရင်အတွေးရတဖြည်းဖြည်းနည်းသွားတယ်တွေးရ slow motion ဖြစ်သွားတယ်နော်အဲ့ဒီ slow motion ဖြစ်သွားတဲ့ခါမှာအဲ့ဒီအတွေးတွေကိုကြည့်ရတဲ့ခါမှာပို့ပြီးတော့စိတ်ဝင်စားစရာကောင်းလာတယ်စိတ်ထဲမှာစကားပြောလို့ပဲတလုံးချင်းတလုံးချင်းတလုံးချင်းသွားတယ်စိတ်ဝင်စားဖို့ကောင်းလာတယ်အဲ့ဒီအတွေးထဲမှာ image လည်းရှိတယ်နော်တခုခုအကြောင်းတွေးချင်အဲ့ဒီအကြောင်းနဲ့ပတ်သက်တဲ့ပုံပန်းတံတန်လေးဟာစိတ်ထဲမှာရေးတေးလေးပေါ်လာတယ်တတိကောင်းလာရင်အဲ့ဒီ image ကိုလည်းမြင်တယ်နော်သူပြောနေတဲ့စကားလုံးသူ့ရဲ့ sound ကိုလည်းကြားရတယ်အဲ့ဒီအတွေးထဲမှာပါလာတဲ့ image ကိုလည်းမြင်ရတယ်နော်အဲ့တော့တွေးတယ်ဆိုတာကိုသိတဲ့ခါမှာအပေါ်ယံလေးရှက်ပြီးတော့တွေးတယ်လို့သိုံနဲ့မရဘူးတွေးတယ်ဆိုတဲ့စကားလုံးကိုလည်းသုံးဖို့မလိုဘူးအဲ့ဒီတွေးတဲ့ခါမှာဖြစ်ပေါ်နေတဲ့ process လေးကိုတိတိကျကျစိတ်ဝင်စားပြီးသူကြည့်စမ်းပါလောကမှာစိတ်ဝင်စားစရာအကောင်းဆုံးဟာတွေးပဲအင်မတန်စိတ်ဝင်စားစရာကောင်းတယ်အင်မတန်နဲ့နဲ့ကြည့်ပြန်ဒီလောကလုံးလောက်တောင်ဆန်းပြနေတာအတွေးကြောင့်ပဲနော်ဘယ်လိုအတွေးမျိုးပဲဖြစ်ဖြစ်လိုချင်တာနဲ့ပတ်သက်တဲ့အတွေးပဲဖြစ်ဖြစ်မချင်တဲ့တာနဲ့ပတ်သက်တဲ့အတွေးပဲဖြစ်ဖြစ်ပေါ်လာတဲ့အတွေးကိုတည်တည်ချာချာကြည့်ပါသူ့ရဲ့ nature ကိုသိဖို့ကိုယ်ရေးကြည့်တယ်တချို့ကတမာတိကိုအားပေးသဘောနဲ့အတွေးဝင်လာရင်ချက်ချင်းဖြတ်ပလိုက်နော်အစမှာတော့ဖြတ်ချင်းဖြတ်ပေါ်လေနော်သို့တော့နောက်ပိုင်းကြာရင်တော့ဒီအတွေးရဲ့သဘာဝကိုပဲမြင်အောင်တည်ချာကြည့်ပါသူ့ကိုသိဖို့ကပိုတောင်အရေးကြီးတယ်နော်အင်တန်စိတ်ဝင်စားစရာကောင်းတယ်အင်တန်အရာကျဲတဲ့အမျိုးမျိုးချေလက်တဲ့အမျိုးမျိုးလှမ်းမှုတတ်တယ်အဆုံးတရားထုတ်လို့မကောင်းအောင်လည်းသူပဲလုပ်တယ်။ကောင်းအောင်လည်းသူပဲလုပ်တာပဲ။နော်။သူကနေရာတိုင်းမှာဝင်ပြီးချင်တယ်။အဲ့တော့သူ့တဘာဝကိုအရင်ဆုံးမြင်အောင်ကြည့်ဖို့လိုတယ်။တွေးတယ်ဆိုတာဘာကိုလုပ်တာလဲ။တွေးတဲ့အခါမှာစိတ်ထမှာဘာတွေဖြစ်နေလဲ။နော်။အဲ့တော့ဝန်တာစရာကိုကြည့်လိုက်တွေးတယ်ဆိုရင်စိတ်ထမှာတခြားကြည့်လိုက်ပါသူစိတ်ထဲကစကားတွေပြောနေတယ်။နော်။သဘောတွေကြားတယ်။အဲ့ဒီဝန်တာစရာအကြောင်းပစ္စည်းဝတ္ထုဖြစ်ခြင်းဖြစ်မယ်လူဖြစ်ခြင်းဖြစ်မယ်အခြားကိစ္စတစ်ခုခုဖြစ်ခြင်းဖြစ်မယ်နော်အဲ့ဒီကိစ္စကိုလည်းပဲစိတ်ထဲမှာသူကပေါ်ထားတယ်နော်အဲ့ဒီဝန်တာတဲ့ feeling လေးကိုလည်းကြည့်လိုက်ပါအောင်အဲ့ဒီအတွေးထဲမှာဝန်တာစရာတွေးတဲ့ခါမှာဝန်တာတဲ့ feeling လေးပါနေတယ်နော်စိတ်ထဲမှာတောမနတာဖြစ်တယ်နော်အဲ့ဝမ်းမြောက်ပဲစိတ်ကလေးကမြူးနေတယ်တခြားကြည့်လိုက်စိတ်ကလေးကမြူးနေကျဉ်းနေတယ်သဘောတွေကျတယ်နော်ငါလိုချင်တာလေးရတော့မယ်ငါဖြစ်ချင်တာလေးကဖြစ်ရတော့မယ်လုံးဖို့ရင်လည်းပဲငါလိုချင်တာလေးရအောင်ဘယ်လိုလုပ်ရပါမလဲဒီလိုအားတွေးနေတယ်တွေးနေနော်အဲ့ဒီတွေးတာလေးကိုတေချာကြည့်တွေးနေတယ်စကားတစ်လုံးချင်းတစ်လုံးချင်းတေချာမြင်မှုလို့လေတွေးတာနဲ့စကားပြောတာနဲ့ဟာ processing တိတ်မကွာလားနော်ဘာကွာလဲဆိုတော့စကားပြောတာကဗဇက်ကအတန်ထွက်တယ်တွေးတာကဗဇက်ကအတန်မထွက်တာတခုပဲကွာတယ်ဗဇက်ကသာအတန်မထွက်တာနော်စိတ်ထဲမှာတော့အတန်ထွက်တယ်အဲ့ဒါကိုကြုံမှုရလို့ကြည့်မှုရလို့ဆိုတရားသိတယ်စိတ်ထမှာစကားပြောနေတယ်လို့ပဲကြားနေရတယ်ကိုယ်အတန်ကြီးကိုပြန်ကြားနေရတယ်စိတ်ထမှာဒေါသဖြစ်စရာရှိလို့ဒေါသကြီးနဲ့ပြောနေတယ်ဆိုဒေါသအတန်ကြီးကိုကြည်ကြည်ကြီးကြားရတယ်သူ့ရဲ့တုံးကသူ့ရဲ့ volume ကအထက်မှာရှိတယ်နော်အဲ့ဒါကိုသိချမ်းနားထောင်ပါစိတ်ထမှာအတန်ကြီးကြီးနဲ့ဒေါနဲ့မောနဲ့ပြောနေတာအဲ့ဒီမှာဟန်အမှုရပါပါတယ်မျက်နှာအမှုရလက်ဟန်ချင်းအကုန်လုံးပါတယ်အဲ့ဒါကိုသိချာကြည့်ပါဒေါသဖြစ်နေတယ်ဒေါသရဲ့ feeling ကိုလည်းကြည့်လိုက်ဒေါမနတဝိညာစိတ်ထမှာမခံမရနိုင်ဖြစ်နေတယ်နော်ဆင်းရဲတယ်ပင်ပန်းတယ်အဲဒေါသကြောင့်ဖြစ်ပေါ်လာတဲ့ဆင်းရဲမှုပင်ပန်းမှုမခံမရနိုင်ဖြစ်မှုဆိုတဲ့သဘောကိုဝိညာသဘောအနေနဲ့လည်းသူ့ကိုသိချကြည့်ပါအထက်မှာစကားပြောနေတာကိုကြည့်ပါအမှုရာတွေကိုသိချကြည့်လိုက်ပါတကယ်မြင်လို့ရှိရင်ရက်သွားတယ်နော်နောက်ထပ်ပေါ်လာနောက်ထပ်ပြန်ကြည့်ရုံပဲရှိတယ်သူ့ကိုပဲစိတ်ဝင်စားနေဖို့လိုတယ်သူ့ကိုသိနေရင်လည်းပဲတရားထုတ်တာပါပဲဆက်တချို့ကပြောတယ်တပည့်တော်ကတရားထုတ်တဲ့ခါမှာကိုယ်တွေ့ဒီတွေ့တွေအလုံးပေါ်တယ်ဗျာလောဘတွေကတိတ်များပါလေဒီလောဘတွေကိုဖြတ်နိုင်မှတရားအထုလို့ကဖြစ်မှာပါဒီလိုပြောကြတယ်နော်လောဘကိုဖြတ်နိုင်မှတရားအထုလို့ဖြစ်မှာပါဆိုရင်တော့တရားအထုလို့ဘယ်တော့မှဖြစ်မှာမဟုတ်တော့
ဘယ်အချိန်ကြမှာသူကသူအလိုလိုပြတ်သွားမှာအလိုလိုပြတ်ခွေရအကြောင်းမရှိနော်သူ့ကိုတည်ရင်တည်ရင်နဲ့အဲ့ဒီအတိအားကောင်းလာတဲ့ခါအတိညာရင့်ကျက်လာတဲ့ခါမှာတဖြည်းဖြည်းသူ့ကသူအာနေအာနေသွားတာပါနော်အဲ့တော့သူ့ရဲ့သဘာဝကိုတိဖို့ကအမှန်တန်ရေးကြည့်ပါလေလောကမှာလောဘဒေါသဆိုတာအရာအကျယ်ဆုံးအရာတွေပဲနော်အဓိကကြတာသူတို့နှစ်ခုပဲနော်ဖြည့်ပြောလိုက်ရမယ်ဆိုရင်တော့မာနဣတ္တမစ္စရိယဩဒိသကုက္ကုသနော်ဝိစီကိစ္စအများကြီးရှိတယ်တိတ်အရာကျတယ်သူတို့ဖြစ်များတယ်တခုမဖြစ်မနေနောက်တခုဖြစ်တယ်လောဘဖြစ်နေရင်ဖြစ်မဖြစ်ရင်ဒေါသဖြစ်တယ်သို့မဟုတ်မာနဖြစ်နေတယ်သို့မဟုတ်မနာလိုဝင်တိုးတဲ့စိတ်တွေဖြစ်နေတယ်သို့မဟုတ်ဟုတ်မဟုတ်ပါမလားဆိုတဲ့တန်တရားတွေဖြစ်နေတယ်သို့မဟုတ်ဖြစ်ခဲ့ပြီးတဲ့ကိစ္စတွေပြန်တွေးပြီးတော့စိတ်မကောင်းဖြစ်နေတယ်တခုမဟုတ်တခုတလှည့်စီဖြစ်နေတာနော်သူတို့ဖြစ်နေတဲ့ခါမှာသိချာကြည့်ပါချက်ချင်းကြီးဖြောက်ပြဖို့မကြိုးစားပါနဲ့နော်စိတ်ဝင်စားပြီးသိချာကြည့်ပါကြည့်လို့ရှိရင်သူတို့နဲ့အတူတူပါလာတဲ့အဲ့ဒီစင်းရဲတဲ့သဘောပင်မတဲ့သဘောကိုလည်းမြင်ရလိမ့်မယ်တိအချက်ကအဲ့ဒီစင်းရဲတဲ့သဘောပင်မတဲ့သဘောကိုမြင်လာလို့ရှိရင်သူကြာကြာလက်မခံနိုင်တော့ဘူးဉာဏ်ပြီးသွားတယ်သူတို့ကိုအသိများလာလို့ရှိရင်သူတို့ဖြစ်နည်းလာလိမ့်မယ်နော်ဖြစ်တဲ့အချိန်လည်းနည်းလာမယ်ဖြစ်တဲ့အခါမှာသူ့ရဲ့ intensity လည်းနည်းသွားလိမ့်မယ်နော်သူ့ရဲ့အင်အားကနည်းသွားလိမ့်မယ်အရင်တော့ကမသိတဲ့အခါမှာတခါလောဘဖြစ်စီဒေါသဖြစ်စီဖြစ်မိလို့ရှိရင်နိုင်ပေါင်းများစွာကြာခြင်းလည်းကြာပဲတတိနဲ့အဲ့လိုကြည့်နေလို့ရှိရင်ဖြစ်လာတဲ့ခါမှာတိလိုက်ရင်သူကမိနစ်ပိုင်းလောက်ပဲကြာပဲတတိပိုကောင်းလာရင်စက္ကန့်ပိုင်းလောက်ပဲကြာတယ်ပြီးသွားတယ်ဒီထက်ဒီတတိပိုကောင်းလာရင်ဖြစ်မှန်တိလိုက်တယ်နဲ့မရှိတော့ဘူးအဲ့လိုဖြစ်သွားတာနော်အဲ့တော့လောဘဒေါသဖြစ်တဲ့ခါမှာအမြဲတမ်းပင်ပန်းတယ်ဆိုတာကိုကိုတွေ့ဖြစ်အောင်အဲ့ဒီဟာကိုဖြစ်တိုင်းဖြစ်တိုင်းသိချာကြည့်နေပါတော်တော်ပင်ပန်းပါတယ်လက်စားတတ်တယ်အမျိုးမျိုးလူကျင်တာလေးရရင်ချမ်းသာမယ်ဖြစ်ချင်တာလေးဖြစ်ရရင်ချမ်းသာမယ်လို့ထင်တာနော်စားဖို့နေရေးအတွက်တော့လှုပ်တင်တာလေးလှုပ်နေရမှာပါသို့တော့လူကျင်တာရတိုင်းချမ်းသာမယ်လို့ထင်နေတော့မှားတယ်အဲ့ဒါမိမိစိတ်ကမိမိကိုလှည့်စားတာပဲငါလူကျင်တာလေးအကုန်လုံးရရင်ချမ်းသာမယ်လို့ထင်နေတယ်ငါဖြစ်ချင်တာလေးအကုန်လုံးဖြစ်ရရင်ချမ်းသာမယ်လို့ထင်နေတာပဲအဲ့ဒါဟာစိတ်ရဲ့လှည့်စားမှုပဲနော်အဲ့တော့လောကသဘာဝလူကျင်တာအကုန်လုံးလည်းဘယ်တော့မှမရဘူးဖြစ်ချင်တာအကုန်လုံးလည်းဘယ်တော့မှဖြစ်မှာမဟုတ်ဒီဖြစ်ချင်တာတွေအများကြီးတွေကနည်းနည်းပါးပါးလောက်ဖြစ်မယ်ဖြစ်လာတဲ့ကိစ္စကလည်းပဲကိုယ်စိတ်တိုင်းကြဖြစ်မှာမဟုတ်လောကမှာစိတ်တိုင်းကြဆိုတာရှိကုန်ရှိစိတ်တိုင်းဆိုတာဘယ်တော့မှမကြအောင်စိတ်ဆိုတာစိတ်တိုင်းကြဖြစ်လာတော့မှသူအဲ့ဒါကိုစိတ်တိုင်းကြအောင်သူ့ nature ကအဲ့လိုပဲနော်ဒီမကျင်တတ်ခြင်းဆိုတဲ့သဘောကစိတ်ရဲ့သဘောပါစိတ်တိုင်းကြဖြစ်လည်းပဲသူစိတ်တိုင်းကြမှာမဟုတ်နော်အဲ့တော့သူ့ရဲ့သဘာဝကိုဒီလိုကြည့်ကြည့်ပြီးတော့သိလာတဲ့ဆိုရင်ကိုပဲအင်မတန်အသိဉာဏ်နည်းနည်းလေးဖြစ်လာပြီ။ဘဝရဲ့လမ်းကြောင်းကနည်းနည်းပြောင်းသွားနေပြီ။ဘဝမှာပို့ပြီးတော့သူကလေးလေးနက်နက်စဉ်းစားပြီးလုပ်တော့မှာနော်။လောဘဒေါသအကြောင်းကိုသိတဲ့ဆိုရင်ကိုပဲဉာဏ်ပညာတော်တော်ရှိတဲ့ပုဂ္ဂိုလ်ဉာဏ်ပညာအင်မတန်ရင့်ကျက်တဲ့ပုဂ္ဂိုလ်ဖြစ်သွားပြီ။တော်တော်ကိုမချွတ်ဖြစ်သွားပြီ။အဲ့လူတွေမှာဘာဖြစ်လို့မချွတ်မဖြစ်တယ်လဲဆိုတော့လောဘရဲ့လွှမ်းမိုးမှုခံနေရလို့ဒေါသရဲ့လွှမ်းမိုးမှုခံနေရလို့မချွတ်မဖြစ်တာမရင့်ကျက်တာသိကလေးဆန်တယ်တစ်ဖက်သက်ဆန်တယ်သိကူးရင်ဆန်တော့တို့တို့ခုတိလာတယ်ဆိုရင်ကိုပဲတို့အလိုကိုမလိုက်တော့ဘူးတို့ရဲ့လွှမ်းမိုးမှုကနေတက်တာရရပြီတို့ပျောက်မသွားသေးတော့မှနော်လုံးဝအပီးတိုင်ချုပ်ငိမ့်မသွားသေးရင်တော့မှတို့ရဲ့ influence ကအများကြီးနှဲသွားပြီတော့တိလိုက်တယ်ဆိုရင်ကိုပဲတဏှာလောက်ဖြစ်ရမယ်လောဘဒေါသမာနဣတ္တမစ္စရိယရဲ့ပူလောင်မှုဟာလင်းကစက်ကလောက်နဲ့ပြေးသွားတယ်အဲ့ဒါဆိုရင်ဘယ်လောက်တက်တာနေပြီလဲ percentage နဲ့ပြောမှဆို 99% လောက်တက်တာနေနော်တို့ကြောင့်ပင်ပန်းတာစိတ်ပင်ပန်းနေဆိုတာလောဘကြောင့်စိတ်ပင်ပန်းနေဒေါသကြောင့်စိတ်ပင်ပန်းနေမာနကြောင့်စိတ်အင်မတန်ပင်ပန်းနေကိုယ့်ထက်သူများတာသွားပြီတွေ့တွေ့တွေ့ကအဲ့လိုမပြောတော့နော်လုံငန်းချင်းတူရင်ပိုတော်ဆိုးသေးတယ်ကိုရမယ့်အခွင့်အရေးမျိုးကိုကမရမနဲ့သူများရသွားပြီအင်မတန်စိတ်ဆင်းရဲနော်ဒီမာနဘယ်လောက်ကြောင့်လိုက်တော့ရှင်ပြိုင်လဲဆိုရင်ပြောရင်ရေးစရာတော့ကောင်းမယ်နော်သာသမီရှင်သာသမီချင်းပြန်လိုက်တာလေငါသားပူတော်တယ်ငါသမီးရပူတော်တယ်ဘုသူသာသမီထက်ငါသာသမီရပူတော်တယ်မတော်လို့ရှိရင်မင်းတို့တော့ညနဲ့ကောင်းနော်မင်းတို့ညလို့အခုငါစိတ်ဆင်းရဲနေရမင်းတို့သူများတဲ့တော်အောင်မလုပ်လို့အခုငါမှစိတ်ဆင်းရဲနေရတာသမီးဘုမပြန်အပြစ်မြင်နော်အဲ့လိုပဲလင်မယားချင်းဆိုလဲလိုပဲငါယောက်ျားကဘယ်လိုဘယ်လိုတော်တာငါမိမကဘယ်လိုတော်တာနောက်ဆုံးဘယ်လောက်ထိအောင်ပြိုင်နေသီလားနေထိုင်မကောင်းဖြစ်လာရင်တော့မှငါယောဂါကဗမာပြည့်ဆေးနဲ့မပြောက်ဘူးငါယောဂါအစစ်နံတိတ်မြင်တယ်ဂျမနီကလာတဲ့ဆေးနဲ့မှရဘူးငါယောဂါကတောင်းတောင်းဆရာဝန်ပြလို့မရဘူးဘယ်နိုင်ငံကလာတဲ့ပါတီကူကိုပြရမှာဖြစ်မှာနော်ပြောလိုက်ရင်တော့မှ
บาผิดโนไม่กังอ๋อบ่รู้ผิดล่ะเบสเซียวเนี่ยปะวะล่ะโอ้งาก็บารกูยี้เนี่ยปะเลยยอกาชิ้นหนองเปลี่ยนไล่ได้เลยเนาะลูกไส้ก็ไอ้ตะหลอกที่หนองเปลี่ยนยินเนี่ยยอกาผิดน่ะหนองมางาตองตองเซียวปะล่ะบ่ตองตองซี้อูไม่ตอกเนาะနိုင်ငံခြားလာတဲ့စီနဲ့ဟိုနိုင်ငံခြားကနေပါရကူနဲ့မှာတောင်တောင်ဆင်အောင်နဲ့ပျောက်သွားရင်ကိုပဲတိတ်မကြိုက်ချင်စိတ်ရတော့အဲ့လိုအမှန်ဆန်းကြည့်နော်တရားထုတ်ရင်တော့မှဘယ်ရိတ်တာဆိုတာချင်းပြောင်းချင်အမှန်ဆန်းကြည့်တဲ့စိတ်ပဲတော်တော်ကိုပြောင်းချင်တယ် compare လုပ်ချင်တဲ့ဝါဒနာအမှန်ရှိတယ်စိတ်ကနော် compare လုပ်တာဟာမာနပဲမာနကိုအတိတ်ပဲပြန်တဲ့နေရာမှာတချို့ကထောင်လွှားခြင်းလို့အတိတ်ပဲပြန်တယ်နော်ထောင်လိုက်တက်တယ်မဟုတ်ပါဘူးသူနဲ့ငါနဲ့အတူတူပဲလို့ compare လုပ်လဲမာနပဲသူတို့ကငါ့ထက်တာသွားပြီငါတို့ကတော့နှိမ့်ကြတယ်ဆိုရင်ဒါလည်းမာနပဲဘယ်လိုနည်းနဲ့ဖြစ်ဖြစ်မိမိနဲ့သူတစ်ပါးဖြစ်ဖြစ်မိမိပစ္စည်းနဲ့သူတစ်ပါးပစ္စည်းပဲဖြစ်ဖြစ်မိမိနဲ့ပတ်သက်နေတာတစ်ခုခုကိုသူတစ်ပါးနဲ့ပတ်သက်နေတာတစ်ခုခုနဲ့တနည်းနည်းနဲ့နှိုင်းရှင်လိုက်တာဟာမာနပဲ compare လုပ်တာဟာမာနအဲ့တော့တကယ်အသိဉာဏ်ရင့်ကျက်သွားတဲ့လူကဒီလို compare မလုပ်တော့ဘူးကိုလုံနေတာလုပ်တယ်ကိုကကိုနေသွားတာပဲဘသူနဲ့ဘာနဲ့ဘာဖြစ်တယ်ဆိုတာသူစိတ်တမှာမရှိတော့ဘူးဒါမလို့တော့ဘူးနော်အဲ့လို compare လုပ်နေရတာကအမတန်ပင်ပန်းပါလေကိုစိတ်တမှာသတိထားကြည့်စမ်းပါဒီနေ့ဒီနေ့ဘလောက် compare လုပ်နေလဲဆိုတာကိုလူနဲ့နှိုင်းကြည့်ရမယ်ဒီနေ့နှိုင်းကြည့်ရမယ်ငါတို့ကား model number ဘလောက်နော်ကိုဘက်ကား model number ဘလောက်ဟာဟွာကပိုက model ပိုကောင်းနေတယ်အဲ့သူ့မှာ computer တွေပါတယ်သူ့မှာ electronic ignition တွေပါနေတယ်စိတ်မချမ်းသာတော့ဘူးဒီကားကိုရောင်းပြီးတော့ဟိုကားမျိုးဝယ်မှဖြစ်ဘလောက်စိတ်ပင်ပန်းတယ်လေနော်နေရှိသမျှ compare လုပ်နေနေရှိသမျှ compare လုပ်နေဒါရီကိုမြင်အောင်ကြည့်စမ်းပါကိုယ့်ကိုနှိမ့်ဆက်တာသူတပားမဟုတ်ဘူးနော်ကိုယ့်ကိုနှိမ့်ဆက်တာကိုယ့်စိတ်ပဲအဲ့ဒါကိုတေချာလေးလေးနဲ့သဘောပတ်ဖို့လေငါ့ကိုစိတ်ဆင်းရအောင်လုပ်တာငါ့စိတ်ပဲသူတပားမဟုတ်ဘူးငါ့မှာစားစရာလည်းရှိတယ်ဝတ်စရာလည်းရှိတယ်နေစရာလည်းရှိတယ်ငါဘာလို့စိတ်ဆင်းရတာလဲစားစရာမရှိလို့စိတ်ဆင်းရတယ်ဆိုရင်တော့ငါလည်းနိုင်ပါလေနော်စားစရာမှမရှိပဲဘူးငါ့နေပြီစိတ်ဆင်းရမှာပဲနော်ဘုရားမရှိဘူးစိတ်ဆင်းရဲတယ်ဒါလည်းနားလည်နေပါလေဘုရားမမရှိပဲကိုရာတိဥတ္တအမှန်အေးတယ်နော်တနာစရာပဲဒုက္ခအကြီးကျယ်ရောက်နေနေစရာမရှိဘူးတက်ကလေး50ပြည့်လောက်ကိုအမိုးလေးလောက်ကိုအဲ့ဒီအောက်မှာမုတ်ခုန်နေရတယ်ဆိုရင်နော်တနာစရာပဲဒါလည်းစိတ်ဆင်းရဲနေတယ်နေစရာမမရှိပဲနားလည်နေပါသေးတယ်နော်ဒါတောင်မှအဲ့ဒီလူကအင်မတန်ဉာဏ်ရင်းရင်းကျက်တယ်လို့ဆိုရင်ကိုပင်ဆင်းရဲတော့လည်းပဲသူစိတ်မဆင်းရောက်နေဥပါပဲနော်ကိုတော့ဆင်းရဲသူစိတ်မဆင်းရောက်နေလို့ရသေးတယ်ထို့သောလူတော်တော်များများမှစားစရာတွေအများကြီးရှိပါဝတ်စရာတွေအများကြီးရှိတယ်နော်နေစရာကောင်းကောင်းမွန်မွန်ရှိတယ်ဒါပေမဲ့စိတ်မချမ်းသာဘူးဘာဖြစ်လို့လဲဘယ်သူကနှိမ့်ဆက်နေတာလဲကိုယ်စိတ်ကကိုယ်ကိုနှိမ့်ဆက်နေတာနော်အဲ့စိတ်ချမ်းသာခြင်းစိတ်အကြောင်းကိုသိမှဖြစ်မယ်ဒီနှိမ့်ဆက်နေတာကြီးမပြောက်ခင်မှာနှိမ့်ဆက်နေမှန်းကိုအသေးစိတ်သိဖို့လိုတယ်ဘယ်လောက်ထိအောင်အမှုစိတ်အသေးစိတ်သူနှိမ့်ဆက်တယ်ဆိုတော့ကြည့်ဖို့သိဖို့လိုစိတ်ဝင်စားမှုရှိဖို့လိုနော်ဒါကြောင့်ခဏခဏကိုယ်တို့တာလေးတစ်ခုရှိတယ်When you understand mind, you are not at its mercy. Say good thing, say yet, long mum, chillem, nissim, whom, caro. No? Say good, madin, to long more than me, chillem, nissim, nissim, kayama, ekamo chave, kamiro, whatever. No? They did tea on nissim, last moment in tea on nissim, I do allo. To last moment tea on nissim, I also ye. သူ့တဘာဝကိုတည်တည်ချာချာတည်ဖို့အင်မတန်လိုပြီနော်အင်မတန်ရေးကြည့်နေပြီအဲ့တော့နေတတ်ရင်စိတ်ချမ်းသာမယ်စိတ်ထားတတ်ရင်စိတ်ချမ်းသာမယ်အသိဉာဏ်နဲ့နေတတ်လို့ရှိရင်အများကြီးတက်တာရရမယ်အဲ့တော့သူ့ရဲ့တဘာဝကိုတရားမြင်အောင်ကြည့်ပါစိတ်ချမ်းသာအောင်မလုပ်ရမလဲဆိုပြီးတခြားဟာတွေရှာချန်လုပ်နေတယ်နော်ဘယ်ဟာမှတကယ်နဲ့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 အတွင်းကြကြစိတ်ချမ်းသာမှုမပေးနိုင်ဘယ်ဟာရရခဏပဲနော်နောက်တစ်ခုအစိမ့်မပြေပြန်ဘူးဖြစ်ပြန်ပြီနောက်တစ်ခုအစဉ်မပြေဖြစ်ပြန်ပြီအစဉ်ပြေသွားပြန်ပြီခဏလေးစိတ်ချမ်းသာတယ်နောက်တစ်ခုအစဉ်မပြေဖြစ်ပြန်ပြီဒီလိုအစဉ်မပြေမှုဆိုတာအမြဲတမ်းရှိနေတယ်လောကရဲ့သဘာဝပဲလောကကြီးက perfect ဘာလို့မဖြစ်နိုင်ဒီလိုဖြစ်နေတဲ့သဘာဝတွေကိုကိုယ်ဉာဏ်လေးနဲ့ကြည့်ပြီးအသိဉာဏ်ရင့်ကျက်သွားလို့ရှိရင်စိတ်ကဖြစ်တဲ့ညကိစ္စပေါ်မှာလိုက်ပြီး react မလုပ်တော့ဘူးတိယုံလေးပဲငြိမ်ယုံမျှကြားယုံမျှတိယုံမျှနေနေသွားလို့ရသွားတယ်နော်စိတ်က react မလုပ်တော့ဘူးအဲ့လိုမလုပ်လို့ရှိရင်အများကြီးချမ်းသာတယ်နော်အဲ့တော့ဘာဖြစ်လို့ဆင်းရဲနေတယ်လဲဒါသိဖို့လိုတယ်နော်စိတ်က react လုပ်လို့ဆင်းရဲနေတာအဲ့ဒီစိတ်က react လုပ်နေတာတွေကိုလိုက်ကြည့်ဖို့သိဖို့လိုတယ်သိလာလို့ရှိရင် react လုပ်တာနည်းသွားတယ်နော်အပြည့်စုံသိလို့ရှိရင်စိတ်က react လုပ်တော့အဲ့တော့သူလုပ်တဲ့မြတ်ကိစ္စဟာ reaction မဟုတ်တော့ဘဲနဲ့ညာနဲ့သိပြီးတော့လုပ်တဲ့ဟ
wholesome action ဖြစ်သွားတယ်နော် reaction အများဆုံးဟာသူက unwholesome ဖြစ်တာလည်းများပါတယ်နော် unskillful ဖြစ်တာလည်းများပါတယ် automatic reaction ဖြစ်နေတာကိုမြင်လိုက်တယ်ချက်ချင်း automatic reaction လာပြီတခြားကြည့်လိုက်ပါလဲ unwholesome unwholesome reaction တွေလာနေတယ်နော်ကြားလိုက်တယ် automatically react လုပ်လိုက်ပြီဘာလို့ unwholesome reaction လဲစိတ်ရည်ရချက်ပါနော်တခုခုထိရတယ်ပြီးရတယ်စားရတယ်ဖြစ်ပြီး automatic reaction လာတယ်ကြည့်လိုက် unwholesome reaction ပဲလာနေတယ်နော်အဲ့တော့ mindfulness မှာမရှိလို့ရှိရင် automatic reaction လာမယ်အဲ့ဒီ automatic reaction ကအများဆုံးဟာ unwholesome အဲ့တော့ unwholesome unskillful reaction တွေဖြစ်နေရင်ချမ်းသာဖို့ဆိုတော့မျှော်လင့်လို့မဖြစ်ဘူးအဲ့တော့ဒါကိုပဲဒီလို reaction တွေဖြစ်နေတယ်လာနေတယ်ဆိုတာကိုနက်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 သိသွားလို့ရှိရင် automatic reaction ကနည်းသွားတယ်ဖြစ်လာရင်ချက်ချင်းသိတယ်ချက်ချင်းပြောက်သွားတယ်ဒီတက်ဒီကြာလို့ရှိရင်ဖြစ်ကုန်မဖြစ်တော့အင်မတန်ဖြစ်နေသွားတဲ့ခါမှာသူက mindfulness နဲ့ပါလာတဲ့ wisdom နဲ့အတူတူသိချာကြည့်ပြီးတော့သိပြီးတော့လုပ်လိုက်တဲ့ wholesome action ဖြစ်တယ် reaction မဟုတ်တော့နော်သိပြီးတော့ကြည့်ပြီးတော့လုပ်လာတဲ့ wholesome action ဖြစ်သွားတယ်အဲ့လိုဖြစ်သွားလို့ရှိရင်ဘဝကပူပြီးတော့နေရတာနေတာထင်တာရှိသွားပြီအများကြီးတက်တရာရသွားပြီနော်ဘဝအများကြီး simple ဖြစ်လာတယ်။အဲ့တော့ဘဝတွေမှာအများကြီးရှုပ်ထွေးနေတာဘာကြောင့်လဲဆိုတော့အဲ့ဒါတွေဖြစ်နေမှမသိလို့ပဲ။နော် automatic reaction တွေအများကြီးလာတယ်။လောဘနဲ့ react လုပ်တယ်၊ဒေါသနဲ့ react လုပ်တယ်၊မာနနဲ့ react လုပ်တယ်၊မနာလိုဝန်သုံးမှုအိစံမျက်စိရနဲ့ react လုပ်တယ်နော်။ဒီလိုလား react လုပ်နေဘယ်မှာတက်တာရနိုင်လဲ။ဘယ်တော့မှတက်တာရမရနိုင်ဘူး။နော်။အဲ့တို့ကိုတို့ဖြစ်နေရင်စိတ်ကရှုပ်ထွေးတယ်၊ဘဝကရှုပ်ထွေးတယ်။စိတ်ရှုပ်ထွေးရင်ဘဝရှုပ်ထွေးတယ်။စိတ်ရှင်းရင်ဘဝလည်းရှင်းသွားတယ်ဘဝဆိုတာစိတ်ရဲ့ reflection ပဲနော်အဲ့တော့ရှုပ်နေတာကိုအရင်သိဖို့လိုတယ်ရှုပ်နေတာကိုတိတိကျကျသိသွားရင်တဖြည်းဖြည်းတဖြည်းဖြည်းရှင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 ်းသွားတယ်နော် automatic reaction မလာတော့ဘူး automatic reaction ကြောင့်တိတ်ရှုပ်တာပါနော် mindful wholesome action ကမရှုပ်ဘူးဒါကြောင့် mindfulness keeps our life simple and easy လို့ဒီလိုမိတ်ဆွေတယောက်ကပြောတယ်နော်ဒီလူကအမှန်တန်ပြောကောင်းနေတယ်သူပြောတဲ့စကားလေးတွေကရိုးရိုးလေးနဲ့တိတ်အတိတ်ပဲကောင်းနော်တတိရှိလို့ရှိရင်ဘဝက simple ဖြစ်မယ် easy ဖြစ်မယ်တတိမရှိလို့ရှိရင် very complicated ဖြစ်လာမယ် very hard နော်ဘဝကတကယ့်ကို burden အကြီးကြီးဖြစ်လာမယ်ဝန်တို့ဝန်ဖို့အင်တန်ကြီးပါလားလို့ညှို့နေရတော့အောင်ဖြစ်လာလိမ့်မယ်ခန္ဓာဝန်ခန္ဓာဝန်လို့ပြောကြတယ်ခန္ဓာဝန်ကတော့ယဟန္တာဖြစ်သွားတော့မကင်းသေးဘူးနော်သို့တော့ခန္ဓာဝန်ထက်ပိုပြီးတော့ဆင်းရဲတာကကိလေသာဝန်ပဲလောဘအင်တန်ဝန်တို့ကြီးသောတာအင်တန်ဝန်တို့ကြည့်မာနလည်းအတော်ကိုဝန်တို့ကြည့်တယ်။နော်ကျန်တဲ့သူ့အပေါင်းဖော်တွေအကုန်လုံးအင်တာမစ္စရီယာဥဒိစ္စကုတ်ကုဆဝိစီကိစ္စတွေအကုန်လုံးဟာအင်တန်ဝန်တို့ကြည့်တယ်။သူတို့ဘာလို့ဖြစ်ခွင့်ရနေတာလဲဆိုတော့ absent minded ဖြစ်နေလို့သူတို့ဖြစ်ခွင့်ရနေတာပါ။နော် absent minded ဖြစ်နေလို့သူတို့တွေဖြစ်ဖို့ရအခွင့်အရေးရနေတာ။အဲ့တော့သူတို့ဖြစ်မှန်းကိုသိတယ်ဆိုရင်ကိုပဲ absent minded မဖြစ်တော့ဘူး။သိလိုက်တာကက absent minded မဖြစ်တာ။နော် mindful ဖြစ်သွားတာ။absent minded ဖြစ်တယ်နဲ့ mindful ဖြစ်တယ်နဲ့ဟာစန့်ကျင်ပဲပဲเนาะအဲ့တော့ mindful ဖြစ်တဲ့အချိန်မှာ absent minded မဖြစ်ဘူးเนาะအဲ့တော့ absent minded ဖြစ်နေတဲ့အချိန်မှာ automatically reaction တစ်ခုခုစိတ်ထဲမှာပေါ်လာရင်အဲ့ဒါကိုသိလိုက်တာကော mindful ဖြစ်သွားပြီ absent minded မဟုတ်တော့ဒီလိုသိတဲ့အားကောင်းလာလို့ရှိရင်ဒီလိုသိတဲ့ frequency များလာလို့ရှိရင် automatic reaction တစ်ခုခုနည်းသွားတယ်เนาะစကားကဘယ်ကနေရောက်သွားလဲဆိုတော့တရားထိုင်နေတဲ့ကံမှာကိုထားတဲ့အာယုံမှာစိတ်ကအမြဲတမ်းမနေဘူး။ဘောဓိဟာတွေးမယ်နော်။တွေးတာဟာတဘာဝပဲ။အစ္စမရှိဘူး။တွေးတာကိုအတွေးတွေဝင်တာကိုစိတ်မပြတ်ပါဘူး။စိတ်မညစ်ပါဘူး။နော်။အာတွေးတွေကခဏခဏဝင်နေတရားထိုင်နေဖြစ်တော့ဘူးလေဒီလိုမျိုးစပါလေ။တတ်နိုင်တဲ့လောက်အဲ့ဒီအတွေးလေးတွေကိုတစ်ချက်ကြည့်လိုက်ပါ။တို့ကိုသိဖို့ဟာအမှန်တန်အရေးကြီးတယ်နော်။တို့ကိုတွေးဖို့သိဖို့အရေးကြီးတဲ့အကြောင်းကိုခုနပြောရတဲ့မှာအများကြီးပါသွားပြီ။အဲ့တော့အတွေးကိုတိတယ်လို့ရှိရင်အဲ့ဒီအတွေးဟာတိတိကျမြင်သွားရသွားတယ်နော်တိတိကျမမြင်သေးရင်ဒါကအမြင်တန်းပြီးတွေးနေတာသူ့ကိုတိတိကျမြင်မြင်တဲ့နေရာတွေကရပ်သွားတယ်ရပ်သွားလို့ရှိရင်ကိုယ်နှကိုထားတဲ့အာယုံလေးမှာအသာလေးပဲပြန်ထားလိုက်ပါမြင်နေတော့တော့သူနေမှာပဲနော်အဲ့ဒီအာယုံမှာထားတဲ့ခါမှလည်းပဲတိတိကျအာယုံလေးဆိုင်အာယုံရဲ့တဘာဝတင်းတင်းမွေ့မွေ့လေးတွေပြောင်းတဲ့နေပုံလေးတွေကမြင်အောင်ကြည့်ပါအဲ့လိုပဲအတွေးဝင်လာလိုက်ကြည့်လိုက်ပြတ်သွားရင်ငကိုနေရာမှာပြန်ထားလိုက်
Yang tu mian, yang tu mian. Ini nak guna apa mian tak? Benar je, itu wen-wen, ini mesti bau. Wen mesti, wen terlalu lagi juga. Tiba mian itu ada siapa ni tuan? Tahu le ayam ye, kuda ni le ayam ye tu bawa. Poten siapa ni? Sekarang ada ayam apa? Pobron ni lah le. Adlu ni, thayen ni, atu ni ni. Karena kau ya tu bawa, ini apa tu kuda mac? Jaja ni lah ni, nyau lah, pula. ไก่ล่ะทุ่งล่ะเจนล่ะดาผิดเลยผิดตาชื่อแต่บ่าว่าบ่มันทุซังบดุผิดๆอีเดียบ่าวตะคู่เด้อเนี่ยยาๆถ่ายดิโลก็ผิดตาเว้ยเตียมาถ่ายเนี่ยดูแล้วเว้ยมะหลุบมันเนี่ยถ่ายนี่ยาๆนี่ผิดตาบ่าวเนาะถ้าอุทุซังอีหลุมีซะติเตียอุทุขามาผิดปอล่ะได้อุทุซังเวรนาอยู่หมดไอ้ปอล่ะได้เวรนาเหี่ยวน่ะไก่ตาสุดแล้วมะคันตาละเวรนาเว้ยตู้โกตีขันบ่าวเนเน่เลยจี้บ่าเนาะตู้เปลี่ยนถ่ายล่ะรู้สิงสึกกันนโกถ่ายได้
မနေလို့ရှိရင်အဲ့ဒီဝေနာကိုပဲတတိကိနဲ့တေချာကာတဲ့ကြည့်နေပါနည်းနည်းစိတ်ရှိဖို့လိုတယ်လူတဘာဝဆိုတာဒုက္ခဝေနာတစ်ခုဖြစ်လာရင်ချက်ချင်းပဲအဲ့ဒီဒုက္ခဝေနာကိုဖျောက်ပြတ်ချင်သူ့လုံးဝလက်ခံမထားချင်စိတ်ရှိရှိနဲ့မကြည့်ချင်အဲ့ဒီမကြည့်ချင်တဲ့ attitude လေးကိုပါပြန်ကြည့်ဖို့လိုတယ်ဒုက္ခဖြစ်လာရင်သူ့ကိုမကြည့်ချင်မကြည့်ချင်တဲ့ attitude ကိုသဘောထားကိုသိပြီးရင်ကိုယ်သဘောထားလေးကိုပြင်ပြီးတော့ဒီဒုက္ခကိုပဲစိတ်ရှိရှိနဲ့အတတ်နိုင်ဆုံးကြည့်အောင်မယ်ဆိုတဲ့စိတ်ကြီးနဲ့ကြည့်ပါမကြည့်ချင်တဲ့စိတ်ကြီးနဲ့ကြည့်နေလို့ရှိရင်ဒုက္ခဝေဒနာကြီးကပို့ဆိုးလာနော်မကြည့်ချင်တဲ့စိတ်ကိုအသာလေးကြည့်ချင်တဲ့စိတ်နဲ့ပဲသူ့သိပြီးတော့သူ့ကိုအသာလေးဖယ်ထားလိုက်လို့ရလို့ရှိရင်လုံးလုံးချင်းချင်းကြည့်လို့ရှိရင်ငကောကထင်တော့မဆိုးပါဘူးနော်ဒုက္ခကို resist လုပ်ရင်ဒုက္ခပိုဆိုးတယ်။ဒါကြောင့် resist မလုပ်ဘဲနဲ့လွတ်လွတ်ချင်းချင်းဒီဒုက္ခကိုရှုမှတ်ပါ။တခါတလေသူ့ကိုတရိနဲ့ကြည့်ရင်ကြည့်ရင်လည်းဒီတက်တာသွားတာရှိတယ်။တခါတလေကြည့်ပေမဲ့မတက်တာတဲ့ခါလည်းရှိတယ်။နော်ပုံသေးကြီးပြောလို့မရဘူး။မတက်တာလို့ရှိရင်တစ်ချီးချင်းချင်းဒုက္ခကတိုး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 လာလို့ရှိရင်ကြိုင်မခံနိုင်တော့ဘူးလို့ထင်တတ်တယ်နော်။အဲ့လိုခါမှာစိတ်ကလည်းပဲတအားတင်းလာစိတ်ထဲမှာတန်ချင်များလာတယ်ကြိတ်မှိတ်ပြီးတော့ခံရတဲ့ခါမှာကြည့်လို့ရှိရင်မျက်နှာကလည်းပဲတစ်ခါတည်းရှုံ့မဲ့ပြီးတော့တင်းသွားတယ်ခန္ဓာကိုယ်မှာလည်းပဲ muscle တွေက tense ဖြစ်လာတယ်နော်ဒုက္ခဝေဒနာဖြစ်လာရင်ခန္ဓာကိုယ်ကသူက tense ဖြစ်တဲ့သဘာဝရှိတယ်ဘယ်နေရာမှာဖြစ်ဖြစ်ဒုက္ခလေးနည်းနည်းဖြစ်လာရင်သူက tense ဖြစ်လာတယ်ဒါခန္ဓာကိုယ်ရဲ့ reaction နော်စိတ်ကလည်းပဲမကျေနပ်တဲ့စိတ်ဖြစ်လာအမှန်တော့မကျေနပ်တဲ့စိတ်ကြောင့် tense ဖြစ်တာနော်အဲ့ဒီမကျေနပ်တဲ့စိတ်ကိုသိပြီးတော့အသာနေလို့ရှိရင်နာတဲ့ဝေဒနာရှိပေမဲ့စိတ်ထဲမှာတင်ရှင်မရှိဘူးခန္ဓာကိုယ်တော့မှတင်ရှင်ဖြစ်မလာဘူးသိနေလို့ရှိရင်ပြောတာနော်အတိတ်စိတ်ထဲမှာ tense ဖြစ်လာမယ်တင်းလာမယ်ခန္ဓာကိုယ်တော့မှလည်းပဲတင်းလာမယ်ဆိုရင်အရင်ဆုံးအဲ့ဒီစိတ်ထဲမှာတင်းနေတာခန္ဓာကိုယ်တော့မှတင်းနေတာကိုတရားချာလေးကြည့်ပါ tension ကဒုက္ခကိုပို့ပြီးကြီးမားစေတယ် tension ကဒေါမနတာကိုပို့ပြီးဖြစ်စေတယ်နော်စိတ်ထဲမှာမကျေနပ်မှုကိုပဲဖြစ်စေနော်အဲ့စိတ်ထဲမှာတင်ရှင်မရှိဘူးခန္ဓာကိုယ်မှာတင်ရှင်မရှိဘူးဆိုရင်ဖြစ်နေတဲ့ဝေဒနာကိုကြည့်ရတဲ့အခါမှာငိုတော့အောင်မဆိုးပို့ပေါ်လဲစိတ်ဝင်စားစရာကောင်းတယ်နော်ဒီလိုနဲ့ကြည့်ရင်ကြည့်ရင်လည်းနောက်ဆုံးမှာတကယ်ပဲဘလုံးနည်းနဲ့မှတိမခံနိုင်တော့ဘူးဆိုရင်တတိလေးနဲ့တိပြီးတော့ခန္ဓာကိုယ်ခြေလက်အနေထားကိုပြင်လိုက်ပါနော်မခံမရနိုင်တဲ့အဆင့်ကိုရောက်တဲ့ထိအောင်တော့ကြိတ်မှိတ်ပြီးတော့ဒီကုန်မသိပါဘူးနော်ဖရာခေါ်တော့မှလည်းပဲလုံးဝဘယ်နည်းနဲ့မှမပြင်ရဘူးလို့ဆိုတဲ့အဆုံးမှမတွေ့ဘူးနော်ဒီတတိပဌာနတန်ရုပ်ထဲမှာကာယ ानु ပတ္တန်ပိုင်းမှာတမေစီတေပတာရိတေတမဇာနကာရီဟောတိလို့ဆိုတဲ့အပိုင်းလေးနော်လက်ချေကိုကိုွေးတဲ့အခါဆက်တဲ့အခါတတိလေးနဲ့တိပြီးတော့ပြုတ်ဖို့မျက်စောဗျာမှားထားခဲ့တယ်ဒီစကားလေးရဲ့အဓိပ္ပာယ်အဖွင့်အထက္ခဏာထဲမှာဘယ်လိုဆိုလဲဆိုတော့လက်ချေတို့ကိုတာရှည်စွာကိုွေးထားသည်ဖြစ်စေဆန့်ထားသည်ဖြစ်စေမခန္ဓာသောဒုက္ခဝေနာတို့သည်မကြမကြပေါ်ကုန်၏နော်မခန္ဓာသောဒုက္ခဝေနာတို့မကြမကြပေါ်သည်ရှိသောစိတ်တိတ္တမှုကိုမရနိုင်၏ဒုက္ခဖြစ်လာရင်စိတ်က agitate ဖြစ်လာတယ်နော်ဒါတဘာဝပဲနည်းနည်းလေးမခန္ဓာနဲ့ပြန်နဲ့စိတ်ကလှုပ်လာတယ်နော်အဲ့ဒီစိတ်ရဲ့လှုပ်ရှားမှု agitation ကိုအရင်ကြည့်အောင်ကြည့်ဖို့လိုတယ်ကြည့်အောင်ရင်ကြည့်ဖို့လိုတယ်နော်စိတ်က tense ဖြစ်လာတယ်စိတ်ထဲမှာတင်းတင်းလေးဖြစ်လာတယ်နော်အန်ကြည့်ပြုတ်ခံအောင်မှာပါတင်းတယ်နော်ရင်နဲ့ရရင်ကောင်းမယ်ထင်တယ်မခံနိုင်တော့ဘူးဒီလိုတွေးတွေပေါ်လာတယ်ခန္ဓာကိုယ်မှာလည်းပဲနားတဲ့နေရာကနေစပြီးတော့ဒီကုလုံးကတင်းတယ်နားတဲ့နေရာမှာပိုတင်းတယ်
Sega, Masogo, tight look, go, on canet washida. Erao, jiba, no? Ero, doka, when a majamaja body shido, say titamu, mayana, no? Doka pilae, domina da pilao, domina da suet the boguga, tinin at the womishi, to agitate pitted the boga, no? Ero, say titamu, mayani, come a tamaji boare. The lupa ni dire, no? Say metine, come a tamaji boane. ธรรมธรรมจีบัวหิเนี่ยผู้ไม่ได้แล้วดุขขึ้นมาเนี่ยมันเลยลงปฐมาวุฒิไอ้ดุขขึ้นมาเลยตีอยู่ดิดุขขออกมาสึกก็บลูเรียกลงเลยสิล่ะถ้าเลิกแล้วตีอยู่สึกก็ถ้าไม่ใจปิเผ่าไล่ขึ้นเบลไล่ขึ้นแต่มันคณะเลยตีขึ้นมาอ๋อไม่เปล่าจริงนะเนาะคณะเองเราเลยตีขึ้นมาตะคาตะเลเวทนาก็เราไม่สู้มะคันญินสึกก็ปูสู้นะเนาะไอ้มะคันญินสึกเลโหจีบแล้วไอ้เวทนาเลโหอตาเลเปลี่ยนไปแล้วชุบมาป่ะ ชิชิๆนี่ทาไปชิมาป่ะตะตาจินตะตาซ้อมมั้ยมันตะตาจินเนี่ยผีๆๆๆๆล่ะเราตี้ๆๆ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 ๆ
မယ်မဖြစ်ဘူးမပြောနိုင်ဘူးတစ်ချိန်ချိန်မှာဘယ်လိုနည်းနဲ့မှဖျောက်လို့မရတဲ့ဝေဒနာတစ်ခုခုဖြစ်လာတဲ့ဘယ်လိုစိတ်ထားမျိုးနဲ့ကြည့်မှာလဲအဲ့ဒီစိတ်ထားမျိုးပြင်ထားဖို့ကောင်းတယ်ဝေဒနာဖြစ်လာရင်အမြဲတမ်းဒေါမနတနဲ့ react လုပ်ပါလားဝေဒနာပင်ရှိတော့လည်းပဲသူ့ကို equanimity နဲ့ဥပေက္ခလေးနဲ့အသာလေးကြည့်နိုင်ရင်မကောင်းဘူးလားအဲ့လိုစိတ်မျိုးမွေးထားရင်ကောမကောင်းဘူးလားကြိုတင်ပြီး practice လုပ်ထားရင်နော်ထူထောင်ထားရင်မကောင်းဘူးလားအင်မတန်ကောင်းတယ်အင်မတန်ကျိုးများတယ်နော်ဒီနေ့ဒီမှာမသွားနိုင်မလားနဲ့အဲ့ရတဲ့မှာပဲအဲ့ပြီးတော့ဝေဒနာတစ်ခုခုကိုတာရှိခံစားရမယ်ဆိုရင်ခန္ဓာကိုယ်ပင်နာဆိုလည်းပဲစိတ်မနာအောင်ဘယ်လိုနေမလဲအဲ့ဒါလေးကိုအခုချိန်မှာကြိုတင်ပြီးတော့ practice လုပ်ထားရရင်ဘယ်လောက်ကောင်းထားမလဲနော်အဲ့တော့အခုဖြစ်တဲ့ဝေဒနာလေးဟာမိနစ်ပိုင်းလေးပါအခုပြင်လိုက်ရင်အခုပျောက်သွားမှာနော်အဲ့တော့မပြင်သေးခင်လေးမှာခဏလေးပြီးခါပါအဲဒါလေးကိုတခြားကြည့်မယ်ဒီခန္ဓာကိုယ်မှာနာကျင်တဲ့ဝေဒနာပင်ရှိတော်လဲလေစိတ်ကလေးကိုမနာအောင်ငါဘယ်လိုထားမလဲအဲဒါလေးကိုအခု practice လုပ်မယ်ဒါအမှန်တမ်းရေးကြည့်တဲ့ practice နော်ဒီဝေဒနာကိုဒေါမနကနဲ့ react မလုပ်ဘဲနဲ့နော်သူ့ကိုဥပ္ပခါလေးနဲ့အသာလေးကြည့်မယ်ချစ်လဲမချစ်ဘူးမုန်းလဲမမုန်းဘူးနော်ဥပ္ပခါလေးနဲ့အသာလေးကြည့်မယ် equanimity အပြည့်နဲ့သူ့ကိုအသာလေးကြည့်နေသူပျောက်ချင်လဲပျောက်မပျောက်ချင်လဲနေပါစေလို့သဘောထားမယ်နော်ငါကြည့်နေရင်ပျောက်တော့မှာထင်တယ်လို့ဒီလိုမမျှော်လင့်ပါနဲ့ပျောက်ချင်ပျောက်မပျောက်ချင်နေသူ့ကိုအသာလေးကြည့်နေတယ်ဒီလိုကိုပင်နာတော့လဲပဲစိတ်မနာအောင်နေတတ်တဲ့အကျင့်လေးကိုထူထောင်ထားပါတိတ်ဖို့တတ်နေတာနော်နောက်ဆုံးဘယ်လိုမှတီးခံလို့မဖြစ်တော့ဘူးထင်တော့ပြင်ပါမရမကရီခံရမယ်လို့မဆိုလိုပါဘူးနော်အဲ့လိုပြင်းတဲ့ခါမှလည်းပဲကိုယ်ထားတာတခုကိုနော်လက်မဝက်လောက်နေရာရှုလိုက်အောင်လည်းပဲဒီ sensation ရဲ့ nature ပြောင်းသွားတယ်နော်အဲ့ဘုံကနေချက်ချင်းကြီးမရှုပါနဲ့နည်းနည်းလေးရှုကြည့်လိုက်ပါနည်းနည်းလေးရှုတဲ့ခါမှ muscle ထဲမှာဘလို့အနေထားတွေပြောင်းသွားတယ်နော်နည်းနည်းလေးနေသားလိုရှိသွားမယ်နော်တခြားကြည့်နေပါနည်းနည်းလေးနေသားသွားပြီပြီးမှခါတတိလေးနဲ့နည်းနည်းလေးပြန်ရှုပါနော်သူ့ကိုပဲစိတ်ဝင်စားပြီးတော့ experiment လုပ်နေတဲ့ဘောငါနည်းနည်းလေးရှင်းလိုက်ရင်ဝေဒနာရဲ့ဘောကဘယ်လိုပြောင်းသွားလဲနော်ဒါလေးကို experiment လုပ်နေတာလေတစ်ခါနည်းနည်းလေးပြန်ရှင်းပါပြီးရင်တခြားပြန်ကြည့်နည်းနည်းလေးတက်တာသွားနေနော်ဒီလိုနဲ့နောက်ဆုံးကိုအတက်တာဆုံးအနေထားရောက်သွားအောင်ပြင်လိုက်ရုံပဲဒီဘက်ထိုင်ရနေဟိုဘက်ထိအောင်ပြောင်းကျင်နေပြောင်းနေရုံပဲနော်အဲ့လားလေးတွေကိုအသေးစိတ်တတိထားဖို့လိုတယ်ဆိုတာသဘောပေါက်စေချင်တယ်နော်။မြုံကနဲ့ချက်ချင်းကြီးကောက်ပဲမပြင်းပါနဲ့။ကြားမှတတိပြတ်သွားလိမ့်မယ်။အဲ့လိုပြတ်သွားရင်တရားထွက်တာတိတ်တိုးတက်မှုမရှိဖြစ်သွားနိုင်တယ်။အဲ့တော့လောကသမျှအချိန်လေးနော်။နိုင်ဝက်ပဲဖြစ်ဖြစ်၊တနိုင်ပဲဖြစ်ဖြစ်ဒါလေးကိုတိတိချာချာအာရုံစုဆိုင်ပြီးစနစ်တကျအသေးစိတ်လုပ်သွားဖို့လိုတယ်။ gap မရှိဖို့အရေးကြီးပါတယ်။ဒီလိုလုပ်လို့ရှိရင်တနေ့မှာမနေ့နိုင်ရွက်ညနေနိုင်ရွက်ပင်လို့တော့လည်းပဲတဖြည်းဖြည်းနဲ့တရားထွက်လာပို့ပြီးတော့စနစ်ကျလာတယ်ပို့ပြီးတော့တိကျလာတယ်ပို့ပြီးတော့သဘာဝကျလာနော်အဲ့တော့စနစ်ကျဖြစ်ဖို့တိကျဖြစ်ဖို့သဘာဝကျဖို့သိအရေးကြီးတယ်စနစ်မကျရင်
အထုတ်တာရက်ဒီလာကြာပြီမဲ့အဲ့မတူးတက်တယ်လို့ပဲဖြစ်လာတယ်ကြာရင်နည်းနည်းလေးစိတ်အားယော့လာတယ်ဟုတ်ဒီလိုစနစ်ကြလို့လို့ရှိရင်မနေ့နိုင်ဝက်နိုင်ဝက်ညနေနိုင်ဝက်လောက်တော့လည်းတဖြည်းဖြည်းတူးတက်လာတယ်အဲ့ဒါလို့ねနေ့ကင်းကြာမှာနော်နိုင်ဝက်လုံးလုံးတို့မို့ကျွန်တော်ညလုံးလုံးအချိန်မပေးနိုင်တော့မှာငါမနေ့ရရင်ငါမနေ့လောက်ပါနော်ဒီလိုတင်းမင်းခွေမထိုင်နိုင်တဲ့ခါတို့မို့ဒူ
ခန္ဓာကိုယ်ပြန်အာယုံပြုတင်လိုက်ပါနော်ဘယ်လိုနေရာမှာထိုင်ထိုင်ရောက်နေတဲ့နေရာမှာကိုယ်ခန္ဓာမှာဖြစ်နေတာကိုတတိလေးနဲ့ကားပြီးကြည့်ပါမတ်တရရင်နဲ့လည်းပဲလုပ်ပါနော်လမ်းလျှောက်ရင်နဲ့လည်းပဲလုပ်ပါခန္ဓာကိုယ်ကလှုပ်ရှားသွားတယ်အာယူတွန်းလိုက်တယ်ပြန်ချလိုက်တယ်ချလိုက်ခါမှာအောက်ကအေးတာပူတာမာတာပျော့တာသိနေရနော်အဲ့ဒါလို့တနေ့တာလုံးပါရတဲ့လောက်ခေတ္တတိနဲ့ကက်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 ပြီးနေသွားလို့ရှိရင်မတိမတာမတိမတာတတိတမာတိကကောင်းလာတယ်နော်အဲ့တော့လုံးလုံးကြီးတတိကိုလွတ်ချမထားပါနဲ့ငါမနဲ့ကနိုင်ဝက်ထိုင်ပြီးနေခင်းမှာငါဘာမှလုပ်เสียရမရှိတော့ဘူးညကြမှာငါနိုင်ဝက်ထိုင်တယ်လို့ဒီလိုမမှတ်ပဲနဲ့မနဲ့ကငါနိုင်ဝက်ထိုင်ပြီးဒီကြားထဲမှာတတိရတဲ့အချိန်ရောက်နေတဲ့နေရာမှာရတဲ့လောက်တတိလေးနဲ့ခန္ဓာမှာဖြစ်နေတာစိတ်မှာဖြစ်နေတာကြည့်နေမယ်ပန်းကြံတဲ့လမ်းလျှောက်ရင်းနဲ့ဖြစ်ဖြစ်အိမ်ထဲမှာလမ်းလျှောက်ရင်းနဲ့ဖြစ်ဖြစ်နော်ဆိုဖာမှာထိုင်ရင်းနဲ့ပဲဖြစ်ဖြစ်အဲ့ရမှာလှဲနေရင်းနဲ့ဖြစ်ဖြစ်တတိလေးနဲ့ကိုယ်ခန္ဓာမှာဖြစ်နေတဲ့ sensation တွေကြည့်ပြီးအေးလို့နေပါဒီလိုတနည်းလုံးတစ်မိနစ်ရတစ်မိနစ်နှစ်မိနစ်ရနှစ်မိနစ်လှုပ်သွားတဲ့လူဟာသူကတတိလေးတွေကပို့ပြောက်အားကောင်းလာတယ်နော်တတိလွတ်နေတဲ့အချိန်နဲ့တတိရှိနေတဲ့အချိန်ဆိုရင်တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းနဲ့တတိရှိနေတဲ့အချိန်ကပဲများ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 လာတယ်နော်အဲ့လိုဆိုရင်ညနေမှာအေးအေးဆေးအချိန်ရလို့ထိုင်လိုက်မယ်ဆိုရင်ပို့ပြီးတော့ကောင်းတာတွေ့ရလိမ့်မယ်။တနေ့ကလွတ်ပြစ်ထားပြီးမှညနေကျမှထိုင်မယ်ဆိုရင်တော့ကောင်းဖို့ရတိတ်ပြောင်းလဲချက်မထားပါနဲ့။မဖြစ်နိုင်ဘူး။နော်။အဲတော့တစ်မိနစ်ရတစ်မိနစ်နှစ်မိနစ်ရနှစ်မိနစ်ငါးမိနစ်ရငါးမိနစ်တတိလေးကပ်ပါ။အဲတော့ဘယ်အချိန်ဘယ်ခါမှဖြစ်ဖြစ်ဘလောက်ပဲတူတောင်းတဲ့ကာလလေးပဲဖြစ်ဖြစ်တိနေတာဟာအင်မတန်ကြိုးများပါလေ။တိနေတာဟာကုတူပဲ။တစ်ချက်တိတိုင်းတိတိုင်းကုတူတွေအများကြီးဖြစ်တယ်။တတိဒီကုတူ။အဲတတိဆိုတဲ့ကုတူဟာအမှန်ကုသိုလ်ဆက်တော့ဘုပ္ပအားကြီးတယ်နော်အပမာတော့တေတံဓမ္မနာအကမခာယတိလို့ပြောထားတာရှိတယ်နော်တခြားတခြားကုသိုလ်တွေထဲဒီမမေ့မလျော့တတိလေးကပ်ပြီးနေတဲ့ကုသိုလ်ကပို့ပြီးတော့အားကြီးတယ်အားကောင်းတယ်သူတို့ရဲ့ထိတ်ဆုံးမှနေတာပဲနော်အထုအထိတ်ဖြစ်တဲ့ကုသိုလ်ပဲနော်ဒါနကုသိုလ်ဓမ္မကြီးတို့ကုသိုလ်မနှဲပါဘူးခုနကပဲပြောတယ်ဖရာအတွက်လှူတယ်တိမ်အတွက်လှူတယ်ကထိန်အတွက်လှူတယ်အများကြီးလှူတယ်နော်ဒါနကုသိုလ်အင်တန်ကောင်းပါတယ်လုပ်ပါရှေ့ဆက်လည်းလုပ်ပါတိလကုတွေခုန၅ပါးတိလဆောက်တည်တယ်အမတန်ကောင်းပါလေ၅ပါးတိလကတော့အမြဲတမ်းမြဲနေမြဲနိုင်အကောင်ဆုံးပဲနော်ဘာဝနာကုတို့မှာအခုလိုပဲတစ်ချက်ပဲတိရတိရဒီတိရတာကုတို့ဆိုတာလေးကိုသဘောပေါက်ဖို့လေဒါလေးကိုတန်ဖိုးထားဖို့လေနော်တစ်စက္ကန့်တိရလဲအကျိုးရှိပါတယ်ဆိုတာလေးကိုသဘောပေါက်စေချင်တာနော်တစ်မိနစ်တိရရင်နည်းတဲ့ကုတို့မဟုတ်ဘူးဒီအချိန်လေးမှာစိတ်ကလေးတည်တတ်မှုရှိတယ်ဒီလိုနဲ့ပဲတတိယအာပူပူကောင်းလာတယ်။တတိကိုဒီလိုပဲမကြမကြတတိထားတဲ့အကျင့်လုပ်လို့ရှိရင်တတိပူအာကောင်းလာမယ်။အဲ့လိုဆိုတော့ညနေဘက်မှာအေးအေးဆေးထိုင်မယ်ဆိုရင်စိတ်ကပူပြီးညင်တက်သွားတယ်။နော်။တတိရဲ့ frequency များလာအောင်လုပ်ဖို့ရပါတယ်။ညမှာမေ့သွားတဲ့အချိန်လေးတွေတော့ညှက်ချင်းညှက်မယ်နော်။ညှက်ပြီမဲ့တိတဲ့အချိန်လေးတွေလည်းတဖြည်းဖြည်းစိတ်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 လာမယ်။အရင်တော့ကတနင်္လာနေ့နေ့လောက်မေ့တိမေ့လို့နေပြီးမှငါမေ့တိမေ့လို့နေတာတနင်္လာတော့ကြာသွားပြီနှစ်နိုင်တော့ကြာသွားပြီမဖြစ်သေးပါဘူးတတိယနဲ့နေဥမှမှာဆိုပြီးတတိလေးကပ်ပြီးနေလိုက်တယ်နော်ခဏမှဖြစ်နေလို့တီးပြီးရိုးရိုးလေးတီးပြနေတယ်နော်ဒီလိုကနေကြာတဲ့ခါနိုင်ဘက်လောက်ဆိုရင်တခါတတိရပြီဆိုပါတော့နော်ဒီလိုနဲ့တတိပိုကောင်းလာတဲ့ခါ10မိနစ်လောက်နေရင်တခါတတိပြန်ဝင်လာပြီ10မိနစ်လောက်မေ့တိမေ့လို့နေဟိုပြောဒီပြောနေရနေဟာတတိမေ့လို့တတိလေးထားဦးမှာအခဏမှဖြစ်တယ်လေအသာလေးကြည့်ပြီးတီးပြနေတယ်နော် mindful ပြန်ဖြစ်လာအဲ့လိုနဲ့အလေးချက်များတဲ့ခါမှာကြာရင်တစ်မိနစ်တစ်ခါလောက်တတိကပြန်ရောက်တယ်။နော်အဲ့တော့ day dreaming နေတဲ့မှာနေတာနည်းသွားမယ်။ fantasy တဲ့မှာနေတာနည်းသွားလိမ့်မယ်။နော် lost in thought ဖြစ်နေတာနည်းသွားလိမ့်မယ်။အတွေ့အထိမှာမျောပြန်လာ။အဲ့အတွေ့အထိမှာမျောလို့ရှိရင်ဟိုးအတိတ်ကဖြစ်ခဲ့တယ်ပြန်တွေးမယ်။နောက်မဖြစ်သေးတာတွေတွေးမယ်။ပူစရာတွေတွေးမယ်။စိတ်ဆိုတာဝန်တာစရာထက်ပူစရာကိုပိုပြတ်ပြီးတတ်တယ်။အစင်ပြင်းနေတဲ့ကိစ္စကိုသိမတွေ့ဘူးအစင်မပြေတဲ့ကိစ္စကိုပိုတွေ့တယ်အတွေ့အမှနေတဲ့သူကစိတ်ဆင်းရဲပြီးနေတဲ့သူပဲတေချာမြင်အောင်ကြည့်လိုက်ပါအ
你波拉的队伍对象已经记不住了，对我记得的也清理下来不住了。哦，那谁呢？谁敢都把人清理？嗯，老爸平时要照顾波拉路，谁敢对的？是，你对你的老爸是不是？咖喱起来吧，打的丫头打的，没见那是要照顾波拉的，谁他妈？那里对象进来吧，打的丫头打的，老爸平时这样的，多他平时这样的，这第六那边。年轻的越来越老多嘛，喏，第六个越老老比他老多，喏，第六个十七岁才刚刚呢，老多老些，这皮皮这皮皮都掉了啦，掉了。嗯，蓝小人来老看嘛，我那他妈也都好，不然没有感觉，血的喏，血那小的，那里血来哪里来滴不呀？其实蓝小人在这卡滴不呀？哪里来老看嘛？俺那高那不，喏，我过看那我阿勇就不知道哪里断，在哪里的。这个火药的药品呢，变慢慢。这个嘛，又脑中嘛，爱的亏流，看那看那分别。那他说，就看那看那家人，不比着慢慢。哦，他在记着没得。大的在，一的在，二的在，一的在了。哦。一家没有的，那个家嘛呢，一家没有的，没有的。好的。你看，你的这个为了不不愿意，该记的记住，你的。嗯嗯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 过个 time schedule 的嘛，差唔差点。哦，以前呢，以前忙个第二头的，现在前忙个第二头不如不差那么要。哦，那咯第二头的嘛，哦，那里的嘛里，阿刚刚呢，细细的阿头的开始的路，他开始的录音感应呢，加了嘛，加了，那那里个接进去。哦，那里接了呢，那里是特别怪的，那里那路你也没清晰。formal 所以那好难的，那路偏难的，那个也比较偏难的。哦，那里路 formal 加了。前他比嘛不咯？一路 formal sitting 嘛后边呢，现在前嘛多一两年了呗，第二个起码偏咯。absent minded 说了，不让我们去讲，没得下来不阿不咯，唔能听到嘞。哦，路段呗，前前压得了我咯，没得里个不阿不听。哎，第二个你看阿土来了的话，这个阿路路呢呢呗，老爸多大年了咯，多么大年了，我不知道 sensitive 偏了。这个人你也拿来一件拿来。啊这个人你也一件拿来看嘛。你第二个面来啊你都没没干这个事。这个人没错误呢。第二个面来啊你都没那都去看那些离开了这个事。去看那些离开了这些都看那些人那些这些人不看那些人那些人。都啊你都要去看那些。啊那里有不然就没有路线的不定。第二个这里吃着阿托路加拉的卡嘛，这个女人的 easy 的，如果原来原来原来的卡嘛，阿路了呗，谁抢的不抢的，谁最近的谁的，无啦，谁听到是他说么的，喏，谁抢的把谁，不抢的把谁路，路是他弄的，说起嘛说，喏，没说到了呗，原来的呢，阿路路呗，谁抢的不抢的，谁最近，哎，是的，谁在哪里啊，无啦，原来卡嘛了呗。阿路路奶奶，谁先端的是他们有不？没标皮，哦，我不是干啥，谁抢到把谁都标不到，谁贴的里面洗的路啊？阿妈都没人家谁先端的是他们有标米的，哦，我这里洗来路啊，这苦苦标到没水路呗？谁先端的嘛拉出来对呢？不着嘛谁先端的是他们有没标皮？谁抢到的是他们有标的，就是那是他们有个标端的，哦，阿给你过没洗洗嘛？第二个这苦苦开开洗的水呢，你第二头路谁的？人家定位，你们拿来做啊？还有开开股，六六千斤呗，啊，给你背起。啊，六六片拿来生产，将来没有的，哦。第二个，这个股票来说啥股？哦，没等多少年了，新人。这里呢，我们那路第二是路啊，七千四多，七千多大片的，哦。这里呢，你那那路第二，你那阿土那路啊，这里刚拿来干嘛？第二个，这个股票来没等多少新人，啊，你路七千四五，哦，都他路干没等多少，他股票等于呢，一时在标嘛。多大呢？没标，啊，多大出来？没大三千百呢。啊，这里呢，原来你的路啊，多大偏难的，没大路路呗，这他妈细的，哦。
ตุตบ้าวอะเทนเตเมนเตไม่ผิดปูตุตบ้าเยอะเป็ดกูอลูลูนี่คุ้นรู้ปิดาผิดเด้เนาะไอ้ตะโลก็ดียังกูมาชื่อตะการกูมาตะชู่ပြောเลยตะบี้တော့อะกูสိတ်ซိုးลงไม่อยากกูเปียอะสိတ်ซိုးปี้มาสိတ်ตุยมาอะไรอยู่เปลี่ยนแท้น่ะบ่รู้อะยินโลกูสိတ်กูไม่ซိုးล่ะยินสိတ်ซိုးตุโลอะกูสိတ်ไม่ซိုးตะดิกะอเมยดันชินนี่တော့ตะคุกกูไม่อเส้นไม่ปิดาเมียนรู้ชินน่ะเว้ยเอ๊ะๆซิๆไปดาวบอกไล่สိတ်กะออโตเมติกัลลี
တာငူးညံ့နေနော်အဲ့တော့တမင်တကာကြီးအချိန်ယူတော့မေတ္တာပို့ရတာမဟုတ်ပြီမယ်မကြာခဏဆိုလိုပဲမေတ္တာစိတ်ကပေါ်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 လာနေတယောက်ကိုမြင်လိုက်ရင်အလိုအလျောက်မေတ္တာကရုဏာဖြစ်နေပြီသားပဲနော်မကြာမှတော့မြင်လဲပဲစိတ်ထဲကအလိုလိုပဲဩသူကျမ်းမာကြီးကောင်းစီခြင်းနဲ့ကျမ်းမာကြီးဘယ်လိုများနေတယ်လဲအလိုတယောက်ဖြစ်နေပြီသားနော်ဟိုစကားလုံးနေဆိုပြီးတော့မေတ္တာပို့ရတာကရုဏာပို့ရတာမျိုးမဟုတ်တော့ဘူးနော် natural ဖြစ်လာတော့ verbal state မဟုတ်တော့ဘူးနော် verbal state ကိုလွန်သွားပြီးတော့နော်တကယ်ကိုမေတ္တာစိတ်ကြီးပေါ်ပေါ်လာတယ်အဲဒါကြောင့်တခါကြီးပြောသလိုတရားကိုထိတိယအထုလို့အချိန်တိကျပေးပြီးတော့မေတ္တာပို့ရမှာလားဆိုတော့ပို့နိုင်တော့ပို့ပါနော်ပို့ခြင်းလည်းပို့ပါသို့တော့တရားကိုတကယ်အထုလိုက်အလိုအလျောက်မေတ္တာစိတ်ကအချိန်တော်တော်များများမှဖြစ်နေတယ်တရားတယောက်ကိုဘသူဖြစ်ဖြစ်ပေါ့နော်လူဖြစ်ဖြစ်တိရစ္ဆာန်ဖြစ်ဖြစ်ငှက်ဖြစ်ဖြစ်ဘာဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့ဉာဏ်ကွင်းတဲ့ကိုရောက်လာတဲ့တရားတစ်ခုခုမြင်လိုက်ရတဲ့နေရာနဲ့သူ့မှာချမ်းသာစေခြင်းနဲ့စိတ်ထားအလိုလိုပေါ်နေဒုက္ခရောက်အောင်ဘယ်လိုမှမလုပ်ချင်ဒီလိုပဲဖြစ်လာနော်အဲ့လိုဖြစ်လာတဲ့အထီအောင်လားဒီတရားကိုအထုတ်ထားမယ်ဆိုရင်အလိုလိုမေတ္တာစိတ်ကတနေ့လုံးဖြစ်တယ်တနေ့လုံးဖြစ်တာ၄စုပေါင်းလိုက်မယ်ဆိုရင်မြဲမှာခုနပြောတဲ့အထက်မှာပါတယ်နော်စကားလုံးမပါဘဲနဲ့တည်ပြီးတော့ထိမိတယ်စိတ်ကတစ်ခုပဲလောက်ရင်ပိုကောင်းပြီးတော့အစမှကိုနှစ်တက်တဲ့အယုံတစ်ခုကိုတိတိမိမိပြောင်းလို့လိုက်ဖို့လေအယုံရဲ့သဘာဝစိတ်ထဲမှာဉာဏ်ထဲမှာတကယ်ပြင်းသိနေအောင်အဲ့တော့ verbalization မလိုဘူးနော်စိတ်ထဲကစကားနဲ့ဆိုနေဖို့မလိုဘူးသိနေဖို့လိုအခုဒီကမ္မကြီးလက်နှစ်ခုထိနေနော်အဲ့ဒီထိနေတာကိုထိတယ်ဆိုတဲ့စကားလုံးကိုမသုံးဘဲနဲ့ထိမှန်သိအောင်နေဖို့လိုဒါလို့ထိနေတော့ဘာကိုသိရလဲထိမှန်သိအောင်ဆိုတော့ထိတော့ဘာကိုသိတယ်လဲငွေနေတာလို့ပြောနော်သိနိုင်လားသိတယ်နော်စိတ်လေးနဲ့ကြည့်နေတဲ့ကောင်ကနွေနွေအဲ့နွေနွေလေးကရှိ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 နဲ့နေတာပြီးတော့ဒီထိတဲ့နေမှာနုညံ့တဲ့သဘောအတွေ့ရှိတယ်နော်ပျော့ပျော့နေနေတာဒါလည်းကြည့်တယ်နော်ထိတဲ့နေမှာ pressure မရှိဘူးလားလက်နှစ်ခုကိုထိထားတယ်ဆိုတော့နော် pressure ရှိတယ်နော်ထိထားတယ်အဲ့ဒီ pressure လေးကိုလည်းကြည့်လို့ရတယ် press လုပ်တာဒါလေးကိုကြည့်တယ် press လုပ်တာတင်းတင်းလေးနေတယ်နော် press လုပ်ထားတဲ့ကြောင့်လက်မောင်းအရင်ထိအောင်တင်းနေမှာပဲနော် press လုပ်ထားတာတင်းတင်းလေးနေတယ်ဒီနာလေးကိုကြည့်တယ်ဒီချာယုံပြီးချင်းပတ်စ်တည်ရတယ်နော်လက်ချောင်းတစ်ခုထိထားနေရလို့ဒီမှာပတ်စ်တည်ရတယ်နော်အဲဒီပတ်စ်လေးကိုလည်းတည်တယ်နော်ဒီထက်ပိုအရင်ပြည့်ချစမ်းပါ vibration ရှိတယ်တုံအရင်ပြည့်ချစမ်းပါထိတဲ့နေရာမှာတုံနေတဲ့သဘောလေးကိုကြည့်သလားဟုတ်ပြီကိုကတော့ပူပြတ်တိမ်မွေ့ပူပြတ်တိမ်မွေ့တော့မတိတိမ်နေပါစေနော်အဲ့တော့ထိတယ်လို့ဒါမင်းညာလောက်စိတ်ထရေစကားဆိုပြီးတော့အပေါ်ယံလေးသိုံနဲ့မရဘူးနော်စကားဆိုနေစရာမလိုဘူးထိနေတဲ့နေရာမှာဖြစ်ပေါ်နေတဲ့အာယုံရဲ့ nature အာယုံရဲ့သဘာဝကိုခံစားမှုအဖြစ်နဲ့ထိထိမိမိသိနေဖို့လိုတယ်နော်ခံစားရတဲ့သဘောကနွေးနွေးလေးရှိတယ်ခံစားမှုနော်ပျော့ပျော့လေးခံစားရတယ်နော်လှုပ်တုံးနေဒါလည်းခံစားအဲ့ဒါလို့စကားလုံးမပါဘဲနဲ့အာယုံရဲ့သဘာဝကိုထိတိမိမိသိနေကြတယ်။စကားလုံးနဲ့တုံးမယ်။အာယုံရဲ့သဘာဝကိုအပေါ်ယံလေးပဲရှက်ပြီးသိပါမယ်ဆိုရင်တရားမတိုးတက်ဘူး။အဲ့လိုတော့ဟုတ်တယ်နော်။ဒီအမှုကိစ္စတစ်ခုထဲမှာ involve ဖြစ်နေချိန်မှာကျန်တဲ့ကိစ္စစိတ်ထဲဝင်မလာဘူး။အဲ့တော့စိတ်ကို block လုပ်ထားတဲ့နေတနည်းပဲ။ပိုတွေးဒီတွေးဝင်မလာအောင်တားဆီးထားတဲ့နေတနည်းဖြစ်သွားမယ်နော်။ဒီထက်ပိုပြတ်ကြိုးစားပါခန္ဓာရဲ့သဘာဝကိုနည်းနည်းနည်းတင်ပြမှုမဲ့သိအောင်အဲ့ဒါကပိုအရေးကြီးတယ်နော်အကုသို့မဝင်အောင်တားထားတယ်ဆိုတဲ့ကောင်ကတော်တော်ကောင်းသွားပြီတော်တော်ကိုအကျိုးများပြီစိတ်ကလွတ်ထားလို့ရှိရင်ဟိုတွေ့ဒီတွေ့အလုံးကိုတွေးတာကိုတွေးရင်လည်းစိတ်ရှင်းစရာအကုသို့သဘောကိုပဲရောက်ဖို့ရများတယ်နော်အဲ့တော့စိတ်ထဲကိုအကုသို့စိတ်တွေဝင်မလာအောင်အခုခုကိုမှတ်ပြတော့ involve ဖြစ်ပြနေရတာကကောင်းတယ်နော်ဒီထက်ကိုကောင်းတာကအဲ့ဒီခန္ဓာမှာဖြစ်နေတဲ့တင်မှုတဲ့အာယုံရဲ့သဘာဝတွေကိုတိရစ္ဆာန်ချစ်မှုမှုရှင်းရှင်းလင်းလင်း
အသေးစိတ်တည်နေဘူးအဲ့တော့အသေးစိတ်ကလေးတွေကိုပိုတည်အောင်ကြိုးစားပါအသေးစိတ်ကလေးတွေကိုမတည်လို့ရှိရင်နည်းနည်းလေးတော့တတိတော့ပါတယ်ဒါပေမဲ့တကယ်ပရမတ်ထရုပ်ရဲ့သဘာဝကိုမတည်ဘူး